မလ29ရက်2024အဲ့တော့ဒီနေ့ရတော့ညီမနှစ်ယောက်ကအယုံဆုံးနေဆုံးဆက်ကတ်အင်္ဂါရောဒီနဝကမလူအဲ့ဒါကြောင့်မလို့ဒီဗီလာတရက်နေ့ပသိမှာတရားဟောဖို့ရှိတယ်ပြခြင်းရောက်အဲ့ဒီတရားတွေကိုဒီနေ့အောင်ရမှာနေပါတို့လက်သိနေတဲ့ဆိုလို့တရားကောင်းစဉ်ကတော့ကုရိယာပဲပြောလိုက်ပြရစောတရားနဲ့သိပါမှာငကားအစ်စ်ပြီလို့တရားကောင်းစဉ်ပြီးပြီးတာမနကားအစ်စ်ပြီးပြီဆိုငကားတွေအကြောင်းတိုက်ခိုက်ဘူးလားမဟုတ်ပါဘူးရှင်ကုမာရကသဘာလို့ဆိုတဲ့ကိုရင်လေးရနေရင်ကျုပ်ပြောရလို့ရှိရင်တော့ဒီကိုရင်လေးရဲ့အမေကကိုဝင်ပါလာပြီးတော့ဒီကိုရင်လေးရဲ့အမေကလူ့ဘဝလူ့ဘဝတွေကကိုဝင်လေးပါလာပါလာတော့ကိုရင်ကြောင့်ကြောင့်ဘေးကနေမှလောက်တဲ့ခါကျတော့ကိုဝင်ကြီးကပေါ်လာတော့ကိုဝင်ကြီးပေါ်လာတဲ့ခါကျတော့အဲ့ဒီကိုဝင်ကြီးကဘုန်းကြီးရဲ့မြင်ပြဿနာဖြစ်သလားလို့ပြဿနာတရတက်လာတော့အဲ့ဒီပြဿနာဖြေရှင်းလိုက်တော့ဒီနေ့ဘယ်ချိန်ကကဘိက္ခုနီမလှုပ်တယ်ဘယ်နေ့ဘယ်ချိန်ကမှသင်္ဘောဇံနဲ့အတူတူနေတယ်ကိုဝင်ရတယ်ပေါ်လွင်သွားတော့ကိုဝင်က၄လဘိက္ခုနီမတက်တန်းက၃လဆိုတော့ကိုဝင်ကအစိုးရရဲ့လူ့ဝတ်ကြောင်တွေကရခဲ့တယ်လို့သတ်မှတ်လိုက်တော့ဒီကလေးလေးဝေးလာတယ်ဆိုပါစို့အဲ့ဒီကလေးလေးကိုဘီရင်တီဗီယာကဝေးလိုက်လို့ကုမာရသူတို့အနွယ်ကတ်တဘဘီရင်ကုမာရကတ်တဘဒီလောက်မှတ်လိုက်ပါအိကုမာရကတဘပြောလို့တဲ့သဘောတရားကအကြောင်းတရားတွေအကြောင်းအကျိုးတရားဖြစ်တယ်အကြောင်းအကျိုးတွေပေါင်းစုံတယ်ဒီလိုဇလန်းလေးဖြစ်လာတော့မှဒီကလေးနာမည်ကုမာရကတဘလို့ဖြစ်လာခုနှစ်နှစ်သလောက်ကျတော့ကိုရင်ဝက်သူနဲ့အတူတူယဟန်ကျင့်ပဲယဟန်နေတရားကျင့်ပဲဖြစ်တဲ့ပုဂ္ဂိုလ်ကြီးကမြန်မာဖြစ်နေတော့တဲ့တဲ့ပုဂ္ဂိုလ်တွေကတော့ပြောရရင်တော့ကတဘဘုရားရှင်သာသနာနောက်ပိုင်းမှာသာသနာနှောင်းလိုက်တဲ့အခါမှာဘုန်းတော်ကြီးတွေနေပုံထိုင်ပုံပေါင်ရပုံလုပ်ပုံသာသနာဩတကသာသနာကျသွားတဲ့အခါမှာနေတာတွေထိုင်တာတွေပြောတာတွေဆိုတာတွေသားတာတောက်တာတွေကျင့်သုံးတာတွေရညော်ပါလာတော့အဲ့ဒီဘုန်းကြီးခုနှစ်ပါးကတောင်းထိတ်တဲ့ဗီတရားအထုတ်နှစ်ပါးကတော့ယန်တစ်ပါးကယန္တာဖြစ်တစ်ပါးကအနာဂံဒီကျန်တဲ့၅ခုကျန်နေတယ်ကျန်တဲ့၅ခုဘဝတွေတို့စုံစည်းစမ်းစည်းလည်ရင်းတဲ့တပ်ပါတို့ခုနကပြောတဲ့အာရကုမာရကတ္တဝါဖြစ်လာမဲ့ပုံကိုယ်ပေါ့အဲ့ဒီတည်းကဒီရှင်ကုမာရကိုရင်လေးကျန်းနေတယ်အရှင်ကုမာရဆိုတဲ့ကိုရင်လေးကျန်းနေတော့အဲ့ဒီကိုရင်လေးကိုခုနကတော့ငငယ်ချင်းဖြစ်တဲ့အနာဂံမြမကြီးကကိုရင်လေးချီရောက်လာပြီးတော့ပြဿနာ15ရက်တောင်ပေါ်ကြီးတခုရှိတယ်အဲ့ဒီတောင်ပေါ်ကြီးကညချိုင်အခိုးတွေထွက်တယ်နေခင်းကြတော့မိတွေတောက်တယ်အဲ့ဒါဆရာပုံနာကတပည့်ကိုခေါ်ဒါယူပါတူဇံအတူပါတယ်တူတဲ့ခါကျတော့အာတကားကြီးတွေ့တယ်လှမ်းပလိုက်ဆန်းအစက်လည်းအဖတွေ့တယ်အဖဖယ်ပလိုက်ဆန်းတက်သွားအလန်းတစ်ခုတွေ့တယ်အလန်းတစ်ခုလည်းဖယ်ပလိုက်အရေးစစ်လေးတွေ့တယ်ရေးစစ်ဖယ်ပလိုက်လက်တွေ့တယ်အဲ့လက်လည်းလွတ်ပလိုက်စင်ကြီးတော့စင်ကြီးတော့ဖယ်ပလိုက်ကွာသားတွေတွေ့တယ်သားတွေလည်းဖယ်လိုက်လို့အဲ့ဒါလေးကိုညမနဲ့သူတွေကိုအင်္ဂါဆိုတာလေးဖတ်လိုက်စမ်းယဟန်ဝိဖတ်လိုက်စမ်းဟုတ်ဟောင်းပြပြန်ဖတ်မခခဏဝေးကမမထောက်နေတော့ဖတ်ပါလေအဲ့တော့ဒီနေရာမှာပြောစရာလေးရှိတာကယဟန်ငကားဟူသောမြည်သည်ယန္တာဖြစ်သောယဟန်၏အမည်ဖြစ်သည်ငကားသည်တည်ရှိပါစေငကားကိုမထိပါပါနဲ့ငကားရှခိုးခြင်းကိုပြုပါလောလို့မေဇီရီဆရာတော်ကိုယ်တိုင်ဟောထားတယ်ဒါကြောင့်မလို့ငကားကိုရှခိုးရမယ်ကိုယ်ကိုရမယ်လို့ဒါလည်းပေါ်လာလိမ့်မယ်
ဒါပေမဲ့ဒီမှာငကားဆိုတာရဟန်းတော်ပြောတာဒီခွတ်ခတ်တာကဒီနေ့ခေတ်မြန်မာပြည်ကလူတွေကစကားကိုဖြတ်ဖြတ်ပြီးတော့တင်တယ်အဲ့ဒါယဟန်ငကားဟူသောမြည်သည်ယဟန်နာဖြစ်သောငကားယဟန်၏အမည်ဖြစ်သည်ဆိုတဲ့စာပိုက်ကိုဖယ်လိုက်မယ်ငကားတီတီရှိပါစေငကားကိုမထိပါပါနဲ့ငကားရှက်ကိုရင်ကိုပြုပါတော့ဓမ္မစီရီအဲ့လိုရေးလိုက်မယ်မကြခင်တော့ပါကာလာပါအဲ့ဒါထုံးစံမယ်အဲ့လိုအဲ့တော့ရှင်းရဝက်ကြမပါဘူးအယောင်လို့စာရွက်လေးမင်းကတိပိတကတရဓမ္မဗန္ဒာဂရိကဖြစ်တော်မူသောတော်ဘုရားကြီးရှင်ဝိသေသသာရဘိဝန္တဤမဟာဗုဒ္ဓရှင်သရုတ်ထာတို့အဆတ်ထာတို့ပထမပိုင်းစာမျက်နှာ429အဲ့ဒီမှာသွားကြည့်ပါရှင်တို့ဓမ္မစီဓမ္မစီကိုညံကုန်ပြီးပြောထားခြင်းတခုတပါရမှာအလင်းမပါနဂါဟူသောမြည်သည်ယဟန်နာဖြစ်သောယဟန်၏အမည်ဖြစ်သည်အဲ့ဒါကိုဖယ်လိုက်လိုက်မယ်နဂါသည်တည်ရှိပါစေနဂါကိုမထိပါပါနဲ့နဂါရှက်ကိုခြင်းကိုပြုပါလောဆိုတဲ့အဲ့ဒီဝါကြလေးတပြီးတော့တွေ့လားဓမေစရီဆရာတော်မင်းတို့ပြောတယ်တတ်တယ်တော်တယ်ဆိုတဲ့ဘုန်းကြီးကိုနဲ့ကထေရဝါဒဆက်ဆက်ဘုန်းကြီးကိုနဲ့ကနဂါကိုရှက်ကိုခိုင်းနေတယ်ဆိုပြီးအဲ့ဒီစာသားလေးရေးလိုက်မယ်နဂါသည်တည်ရှိပါစေနဂါကိုမထိပါပါနဲ့နဂါကိုရှက်ကိုခြင်းပြုပါရောဘုရားကနဂါဆိုတာအရာကောက်တာယဟန်နာအဲ့ဒါမပါဖြစ်လိမ့်မယ်ဒါဖြင့်ငကားကိုပူဇော်ခြင်းနဲ့ချက်ကိုခြင်းနဲ့တူးခြင်းနဲ့တန်းခြင်းနဲ့ဟာငကားတွေဘုမာမြမအများကြီးပဲအဲ့ဒါသင်္ချာကြော်ကြတဲ့တော်ဖျားကြီးတွေလည်းမိန့်တော်မူပါလို့ဤနေရာမှာရှောက်ပါတယ်ကျတော်ဖျားကြီးများနှုတ်တော်ကဟ၍ဓတိမြန်လက်ဟင်းခဲ့သည်ရှိတော်ဒီကနေ့ကြောက်ထားလိုက်တဲ့ဇကားလေးနဲ့တမ်းမြေကိုအသိပညာများပေးတော်မူကြပါဖေဟာကျတော်ဘုရားကြီးများမိလျော်နေခဲ့ရင်လည်းပြီးတော့ကောသန္တခြေစုံဥခိုက်ပြီးတော့တတိလေးပြီးတော့ပေးပါတယ်ဖေဟာအသိဆင်းရဲတော်မူကြပါဖေဟာဘာလို့လဲမြမနိုင်ငံမှာရှိနေတဲ့ငယ်တော်သံဃာမာနာကဥက္ကဋ္ဌတိုင်းသံဃာနာကဥက္ကဋ္ဌတိပိတကဒရဘိဝန္တဆေတော်ဘုရားများကိုသူတို့ကိုတိန်ထဲမှာဝင်တဲ့အခါမှာသုဏတိနာကယန္တိသစ္စာကလည်းဗုဒ္ဓကလည်းယန္စာတံအထီတီဝတ္တပံအထီတီဝတ္တပံပါပြီးသားပဲနဂါဆိုတာဘသူတွေလဲနာဂနာဂသန္တရာယင်ကရဆိုင်မှာထွက်နိုင်ရလို့ကြွတန်းခုသည်မက်ပုန်နေကြဥပစင်လောင်းဒါဖြင့်ကိုရင်းနေပစင်တက်လိုက်တိန်နေတိန်နေမှာရှိသမျှရွှေကျင်ကိုင်းသူရမာကိုင်းဒွာယာကိုင်းငှက်တွင်းကိုင်းဂိုင်းသီးသီးမှာရှိတော်အရှင်ဘုရားများကိုမိနာမနဲ့မဖတ်ဖဲနဲ့များဆရာတော်အခုယခုကမ္မဝါစာရွတ်ပတ်မဲ့ကိုရင်ကောသန္တရာယင်နမီကိုဖျောက်၍နာဂဟူရင်မှဲ့ပါဤတခါတလေတော့ဘွဲ့နဲ့ဖတ်တာရှိပါတယ်ကောသံလောကောသံလေးနဲ့ကောသံလတ်တဆသည်မှာဘွဲ့နဲ့ဖတ်ပါလိမ့်မယ်ဘွဲ့နဲ့မဖတ်ခဲ့တဲ့ခါကျရင်ကမ္မဝါစာဖတ်တဲ့နေရာ၌မြန်မာနိုင်ငံရန်ကုန်မန္တလေးအေယာဝတီတိုင်းနယ်ပြည်နယ်အသီးသီး၌ရဟန်းခံခြင်းအမှုကိုပြုကြဂုံတော်ပြုတော်မူကြဂုံတော်ဧသံငါရှင်အပေါင်းတို့သည်ထိုးကိုရင်လေးပစင်းလုံးကိုနာဂဟူရင်အမိမှဲ့ပါဤလို့ပထမဆုံးချင်းတိန်ထဲမှာမှဲ့ပါမေဇရီတရားဝရပရိသသနိုင်မှာဗရဏနာကဖြစ်တော်မူသောဆရာတော်ဘုရားကြီးဥက္ကသန္တရဲ့အမိကိုဖျောက်၍တိတ်သာကိုမှဲ့ပါ၏အခုပစင်းခံမဲ့ကိုရင်အာစာရကိုနာဂကိုမှဲ့ပါ၏လို့ဒါဆရာတော်တန်ဃာတော်တိုင်းသိပြီးသားကိစ္စပါဗျာဒါလေးတခုပြောလိုက်ရင်တိုင်းပြည်ပြီးသွားပါပြီအဲဒါကြောင့်ပကုတ်ကိုရေဒီယိုဆရာတော်ဘုရားကြီးကရေဒီယိုဗရဏကန္တတာရပုဂ္ဂုစသနီကိုတီထောင်သွားတဲ့မထေမြတ်ကြီးကအေးဖုန်းတော်ကြီးတွေကိုဥပဇေဆရာတွေကိုတိတ်တာလို့မှဲ့တယ်ကွာအဘေယမဆရာတော်ကိုပုဂ္ဂိုလ်ဆရာတော်ဘုရားကြီးဗဒ္ဒနာကန္တတာရပရိယတ်ဒီအမှုတစ်ခုတည်းကိုသာနဲ့ပြုတ်သွားတယ်ဆရာတော်ဘုရားပါဆရာတော်ဘုရားဒီစာချတဲ့လုပ်ငန်းပြတ်မှာဆိုလို့မြည်သည့်သူ့မင်္ဂလာဒုမင်္ဂလာကိစ္စမှာမလိုက်ပါဘူးငယ်စဉ်တုန်းကစာသင်တဲ့အခါမှာရေဒီယိုဆရာတော်ဘုရားကြီးကအခုကိုမကြွခင်မန္တလေးမြို့ရဲ့ကြက်သေးဆုံးတိုက်တော်မှာစာသင်ပါစာတက်ပါအဲ့လိုဆရာတော်ဘုရားကြီးစာတက်စင်ခါတော့ကသူ့ရဲ့စာချဆရာတော်စာတော်တယ်အပွဲတွေတော့မပြောတော့ပါဘူးစာချနေရင်လည်းနေဦးကွာတဲ့ငါမပိတ်ယူသေးသွားလိုက်မယ်ဆိုတော့အဲ့ဒီဆရာကြီးချက်ချင်းပဲပြောင်းခဲ့ပရိယတိတဲ့လက်လာပါကိုငဲ့တယ်ဘုန်းကြီးရဲ့တပည့်မခံလို့တဲ့သူ့ဆရာတော်တွေမပိုင်းများရှိခဲ့ပါတယ်ဘယ်လိုလူမျိုးလာပင့်ပင့်စာချမှုကိုဖျက်လိုက်တာဖြစ်ချင်းရောအဲ့လိုဘယ်ရမဆရာတော်မနေ့ကမှစာတက်တဲ့ထဲမှာပါတဲ့မန္တလေးမြို့ရမရွှေကူးဆရာတော်ဘုရားကြီးဗရဏအက္ကဓမ္မဘိဝန္တရဲ့ဆရာပါ
အဲ့ဒါကြောင့်မလို့ဆရာတော်ကြီးကဘုရားဆရာဆရာကိုတိတ်တာဆိုတာရှင်မမောက္ခိဗုဒ္ဓတိတ်တာမထေတဲ့ရသံဃာနဲ့တင်ပြီးတဲ့အခါမှာသံဃာတော်ရှင်သူမြတ်တွေကိုတိတ်ခါတင်တော်မူတဲ့အခါမှာရှင်မမောက္ခိဗုဒ္ဓတိတ်တာမထေရဲ့အဆုံးနောက်ဆုံးမဒီနေ့ဆိုလို့ရှင်တော့ခုနကပြောလို့ဘုန်းကြီးဥပမာဝိနည်းဆိုရင်မောင်ခင်ရွှေဆိုရင်သူ့ရဲ့ရွှေပေါ့ဟုတ်တယ်လားဆိုရင်တကူသူနိနောက်ဆုံးနေလေသူယူကြတာကိုမိခင်တင့်ဆိုတင့်ဆိုလို့ရှင်လေခမောင်တင့်မြင်းမြတင့်လှလှတင့်နောက်ကနာမည်တွေယူကြတယ်လေအင်္ဂလိပ်စာပေးမှာဟုတ်တယ်လားမြတ်ထုတ်ဆိုရင်ခင်ခင်ထုတ်ခင်ခင်ထုတ်သူဖြစ်ရမယ်သူယူကြတယ်နောက်ဆုံးစလုံးကိုအဲ့ဒီနောက်ဆုံးစလုံးကိုယူတယ်အင်္ဂလိပ်တွေမဥဒန်းမြင့်ဆိုရှင်ဆရာတော်ဥပဒနာမကျော်ကျော်မြင့်မြင်းမြကျန်ဆိုမြင်းမြမြင့်ခင်ခင်မြင့်ရင်ရင်မြင့်လို့ဥဒန်းမြင့်နာမည်တွေအဲ့တော့မစ်ဒနေတွေဘာတွေဖောက်စ်လည်းဒါလိုယူကြတယ်။နာမည်ရှေ့စလုံးနောက်ဆုံးတွေယူကြတဲ့နိုင်ငံတွေရှိတယ်။တို့စေတဝါဒကပူစောတာပေါ့။ရှင်မမောက္ခိပုတ္တတိတ်တာတိတ်တာဆိုတဲ့နာမည်အကုန်ယူပလိုက်တယ်။ဥပဇေဆရာတွေတိတ်တာ။အေးပဇင်းလောင်းကိုတော့နာကအဲ့ပါ။နာကဒီတစ်ဂန်းကောပင်။အဲမရိယရှင်တော်မြတ်ဖရာပွင့်လို့ရှင်ဂန်းကောပရမယပလင်ဂန်းကောပင်မှာပွင့်မှာ။အဲ့ဒီနာကတဲ့ဂန်းကောပင်ဒီမေတ္တာတရားသင်္ကေတဘောရမရှင်တော်ဘုရားပွင့်တဲ့ဗုဒ္ဓညောင်ဗုဒ္ဓေပင်လို့ဆိုတယ်သူကပညာရဲ့သင်္ကေတဘောရိပင်ကဒီညောင်ပင်ကအဲ့လိုတွေသွားပါဒါဖြင့်နာကဆိုမေတ္တာတရားတွေပွားဒေါသတွေရှော့နာကအဲ့တော့ပဇင်းတဲ့တိုင်းကိုသံဃာတော်ရှင်သမားတို့ဘုရားယခုတိန်နဲ့စီဝေးကြွလာတဲ့ကျတော်ရှင်မေတို့ဗျာအခုပဇင်းခံမိရန်လောင်းရဲ့အမိကိုမူလအမိကိုဖျောက်ပြီးနာဂကိုမှဲ့ပါပြီဗျာနာဂသည်ကန့်ကိုပင်အရမတိယသာသနာကိုနောက်တစ်ခုကယဟန္တာနာကရောတိအာကုံမကောင်းမှုမလုပ်တာသာနာတိအဂတိချစ်လို့မုန်းလို့ကြောက်လို့မသိနားမလဲလို့သန္တကတိချစ်လို့ရိလိုက်တာလူချင်းလို့သောတာဂတိမုံလို့အဂတိလိုက်တာဘယဂတိကြောက်လို့မောဟဂတိမသိနားမလဲလို့အဲ့ဒီအဂတိတရား၄ပါးကင်းပြီးတော့ကင်းတဲ့အဖြစ်ကိုရောက်သွားတာနာကနဂါရတွေပဲဘယ်တော့ကောင်းနေပြီလဲနာကတွေပဲညီမတွေကိုရှင်းနေတာနာကနာအဂိစရိနာကောဘယ်တော့မှသံသရာကိုပြန်မလာတော့သံသရာတွေမှာမလဲတော့အဲ့ဒါနာကသံသရာဘယ်တော့မှပြန်မလာတော့နာဂိစရိဒါကြောင့်တန်တရာအိုင်ကရက်နဲ့ကရက်ဆိုင်ကထွက်နိုင်ရလို့ချွတ်တန်းခုသည်မက်ဖို့နီးရောဦးပဇင်းလောင်နာကဆိုမက်ဖို့နဲ့နေသွားတယ်သူဆိုပါတယ်ဒါဆိုရင်ငကားကိုကိုယ်ဝဲခြင်းပါတယ်ငကားကိုမြင်မှုခြင်းပါတယ်ငကားကိုကြော့ခြင်းပါတယ်ပူဇော်ခြင်းပါတယ်ဆိုရင်အဲ့ဒီယဟန်ဒီအကုန်မြန်မာနိုင်ငံယဟန်ဒီအကုန်လုံးစာချစာသင်ထေရှင်အားလုံးသည်မြင်အားဖြင့်90ရာခိုင်နှုန်းသည်နာကကိုအမိမဲ့ခဲ့ပါပြီကျွန်တော်တို့လည်းနာကပါပဲတခါတည်းရမှာအဲ့သူဘွဲ့နဲ့ဖတ်တဲ့ကမဝါစာဖတ်တာမျိုးလည်းရှိပါလေ။ဝိသုတောဝိသုတေနဝိသုတသစသည်သနာကောနာကိနနာကတလို့ဖတ်တာများတာဖြစ်ခြင်းကြောင့်ဒါတိပိသားကိစ္စပါ။ခုပြောလိုက်တဲ့ကိစ္စဒီဓမေစရီအနေနဲ့ထွင်ပြီးပြောခြင်းအလင်းမရှိပါဘူး။ဆိုင်တဲ့ဒီတရားကိုနာရတဲ့တရားနာဘူးတဲ့ပုံကိုတူသည်နီးတဲ့နီးဆက်တဲ့ဆယ်တော်တစ်ပါးကိုမေးလိုက်ပါအရှင်မယားရဟန်းခံတော်ကဘလို့နာမည်ပေးခဲ့တယ်လို့မေးလိုက်ပါ။ရှောက်လိုက်ပါချက်ချင်းပဲရှောက်လိုက်ပါ။အားကျိုးပဇင်းခံတော်ကနာကမိမဲ့တယ်လို့ဆိုရင်နာဂတွေအများကြီးဘောနဂါတွေမြန်မာနိုင်ငံမှာနာဂတွေအများကြီးပဲမြားတို့ဒီနေ့ကိုစာမိုးတွေဖြင်းနေဓမ္မစရိယတွေဖြင်းနေပြီမနေ့ကစာဖြင်းတဲ့ပါရာစီကအဲ့ဒါနာဂပဲအဲ့ဓမ္မစရိယဖြင်းနေအရှင်မြားတွေသွားလို့အဲ့သူတို့ရေသွားအဖျော်ရေသွားကရေသွားကနဝကမှာလူချင်းနဲ့လူသင်္ကန်းလူချင်းနဲ့လူဘောပင်ခဲတဲ့လူချင်းနဲ့လူအဲ့ဒါနာဂတွေပူဇော်တာပဲဟုတ်ပြီနော်အဲ့တော့အဲ့ဒီမှာတဲ့ခန္ဓာကိုယ်တောင်ပိုကြီးတစ်ခုရှိတယ်တဲ့အဲ့ဒီတောင်ပိုကြီးကညကြရင်ဖိုးတွေထွက်တယ်နေ့ကြတော့မီးတွေတောက်တယ်တဲ့အဲ့ဒီကမှဆရာပုံနာကတပည့်တယောက်ကိုခေါ်ပြီးဓာတ်ပေးလိုက်ပြီးတော့တူးဆန်းกว่าလို့တူးခိုင်းတယ်တဲ့အဲ့လိုတူးလိုက်တဲ့အခါမှာဆရာစကားကြည်ပိတ်ထားပါတယ်မင်းတို့ကြီးဖယ်လိုက်กว่าတဲ့ဆက်ဖယ်လိုက်တယ်ဖားကြီးတကောင်တွေးတယ်ဖားပွားဖယ်လိုက်กว่าတဲ့။အဲလမ်းနံမှာတွေ့တယ်ဖယ်လိုက်กว่าတဲ့။ရေစစ်တွေ့တယ်ဖယ်လိုက်กว่าတဲ့။လက်တွေ့တယ်ဖယ်လိုက်กว่า။သ
စနေတုံးတွေ့တယ်ဖဲလိုက်ကွာတားတယ်လေးတွေ့တယ်စနေတုံးတားတယ်လေးဖဲလိုက်ကွာကျင်မရနဂါးပါဗျာနဂါးကြီးသွားတွေ့တယ်အဲ့နဂါးကိုမထိပါနဲ့အဲ့နဂါးကိုကရော့လိုက်ဥချလိုက်အဲ့ပြဿနာဖယားရှင်တန်းရောက်လာဆိုးလဲစမ်းပါဒီခန္ဓာကိုဆိုအားလုံးဟုတ်ပြီအဲ့တော့မှမြတ်စွာဘုရားကချက်တာကုမာရကတ္တဗာရဲ့တောင်းဖို့ဆိုတာဒီခန္ဓာကိုပြောတာဟောဒုတိယဟောညစ်ကိုလုံးမျိုးကြံမှန်ပြောသည်အခိုးလူလူထွက်သောဦးမင်းနဲ့ညီမတွေရွှေဆိုင်ဖွဲ့မယ်ဈေးရောက်မယ်ကားမောင်းမယ်ညရေအခိုးလေးတွေထွက်နေတာဟုတ်ရင်နော်ညဘက်ကဘာလုပ်မယ်ဆိုတာကိုညရေကအနာဂတ်ဓမ္မယဥပါဒနာခန္ဓာလေးတွေပေါ်နေတယ်မနေ့ညီတို့လာရင်ဒီတရားလေးကဟောကိုညီမတွေတရားလေးလိုက်မနာနိုင်ဘူးအဲ့တော့အဲညီမတွေတကြောင်လုံးဆုံးကလူတတ်မယ်ဆိုရင်အင်္ဂါတွေလက်စာမွေးနေဘက်ကနေ့ရက်ဖြေးတယ်ဆိုတော့ဒီနေ့စာကောင်းကောင်းတွေဖုံးပေးနော်ကိုတို့တို့ငငယ်တော့ငယ်လေးကြီးဖြေးခဲ့တယ်တစ်လျှောက်လုံးညီမတို့ဖြေးခဲ့တယ်တစ်လျှောက်လုံးမှာတော့ကံကောင်းထောက်မှဆိုတော့ပဲဖုံးနေဖုံးပေးရတယ်ပြန်အဲ့ဒီတည်းက၅ပါးပြိမိဆိုကိုကြီးတရားဟောရတယ်ငငယ်ငယ်တဲ့တရားစာဟောရတယ်ဒီမျိုးတွေသီလပြည့်တဲ့ပါလာကိုပဲဟောရတယ်ငယ်တန်းဖြေတယ်ပုံပုံပေးတယ်အဲ့တော့30ပေါ့လေသူ့ငွေ30သစာမွေးဖြေတဲ့ရက်တွေအကုန်လုံးတစ်နေ့30ရတယ်သီလပြည့်တရားလေးဟောနောက်ကြတော့ဓမ္မစီရီဓမ္မစီရီမဟုတ်သေးပါဘူးဥပဒနာအကိုကြီးရွေးတော်တာပဲဟောဟောတဲ့ပြောတတ်တာတချောင်းနဲ့ဓမ္မဂရိကတွေဖြစ်ရှင်ရတာကိုစာချတဲ့သူနေတာဓမ္မဂရိကငငယ်တဲ့ကကိုရင်ဦးစင်ဖြစ်တယ်ကဟိုလက်လာဘကစတွေ့တော့တာကိုဓမ္မနဝကမ္မဆိုတရားမလို့ဘေရင်ဘေရင်လက္ခဏာစစ်စရာရိတ်တာတရားဟောဘေရင်ဆရာဘုန်းတော်ကြီးတွေလက္ခဏာဆရာဘုန်းတော်ကြီးတွေသိကုတဲ့ဘုန်းတော်ကြီးဘုန်းတော်ကြီးအမျိုးသားကိုဘေရင်လက္ခဏာစစ်စရာရိတ်တာတရားဟောရိတ်တာထောင်မယ်တရားဟောမယ်ဘေရင်ဟောတဲ့ဘုန်းကြီးရှိတယ်လက္ခဏာကြီးတဲ့ဘုန်းကြီးရှိမယ်သိကုတဲ့ဘုန်းကြီးရှိမယ်ရိတ်တာထောင်တဲ့ဘုန်းကြီးရှိမယ်တရားရတဲ့ဘုန်းကြီးဘုန်းကြီး၅မျိုးတဲ့အဲ့ဒီဘုန်းကြီး၅မျိုးဒီဘေရင်လက္ခဏာစေစေရာရိတ်တာတရားဟောဤသည့်ဘုန်းကြီးလွန်ဘုန်းကြီးပစ္စည်းသိပ်ပြီးပေါ်ဘုန်းလေးကြီးပစ္စည်းပေါ်တယ်ဘုန်းကြီးစာချဆင်းရဲရလာဘနဲ့ထိနော်စာချတဲ့ဘုန်းကြီးစာချကိုလို့လူကြတန်းရပါစာတန်သားတွေသူတို့ကြတော့လာဘနဲ့ထိပါပဲတဲ့ဆိုတော့ဒီနေ့ကြတော့အဲ့လိုမဟုတ်တော့ဘူးသမိုးဝဲဖြေတဲ့ခေါ်တော်တွေကိုကြောင့်ကိုဆွန်ပုံပေးပြီးတော့ဆွန်ကတ်တဲ့သူလည်းရှားပါသွားပါလေ။အခါအကျွန်ုပ်တန်ခါနာကဥက္ကရာဖြစ်တဲ့အခါမှာအဲ့လိုဆွန်ကတ်ခြင်းလုံးမလို့ချက်ဆိုကိုဝိတွေပဲဖြစ်လာတော့ဒီကင်းစင်းမင်းစီကံရမှာမကရပြန်ဘူး။ကောင်းမှဆွန်ကျွေးဖို့အတွက်ဆွန်ကတ်ဖို့အတွက်ကိုလှုပ်ချင်ပါလေ။ဘယ်သည့်တို့ရဲ့နိုင်ငံတော်ရဲ့စင်းမင်းစီကံတွေဖြစ်ကာလအချိန်တွေကမကတ်ပြလိုက်ဘူး။နော်မကတ်ပြလိုက်ဘူး။အခုကတော့တို့ခုနေကတ်လို့တော့ရတယ်ဒါပေမဲ့တို့ကသူတန်ခါနာကနဲ့သူအဖွဲ့စည်းနဲ့ရှိတော့တို့မှဘာစီမံကိန်းရှိမှသိမသိ။အဲ့ကိုတော်လေးကလေးတွေကိုဆုံးဖို့မေးပြီးတက်ပြီးစာမွေးဖြည့်စေခြင်းနဲ့ဟာနဘလောက်မှလည်းကုံတာမဟုတ်ပါဘူးလေးတွေဒီကိုတော်လေးကိုအဲ့ဒါဆိုကိုကကိုပဲကိုတော်လေးတွေကိုဆုံးကောင်းကောင်းချက်ကျွေးလိုက်ပေါ့တာကြည့်ရပါဟာလာအလဲရောက်ပေါ့နော်ညောင်မလို့ဤခန္ဓာကိုတောင်းဖို့ဆိုတော့ညစ်ကိုလုံးမျိုးကြံမှန်ပြို့စီအခိုးလူလူထွက်တော်ကိုကြီးဤခန္ဓာကိုကြီးကတောင်းဖို့ကြီးပဲတဲ့ဘုရားရှင်ဟောလို့တာမင်းကုန်းဆရာဘုရားကြီးဆက်တာပါညကြတော့အခိုးတွေလွတ်တယ်ညဘာတွေလောက်ရမလဲနေမူကုန်တို့ထိုတို့လုံးနဲ့အာထုတ်ချင်းဆောင်မိတော့လို့အခုနေအာယကံဝေစီရင်လုတ်ပြီလုတ်ပြီလားဓာတ်ရီမောင်းပြီအားမောင်းနေပါလေတိတိတန်းစီရ30ပြီဘာလိုက်ထွက်လာပြီဟိုနော်ကိုကချိုင်သွားတယ်နေနေဖြစ်ပြီဘောပါမိတွေဘောသားမိတွေဘောဟာမိတွေနေမူကုန်တို့ထိုတို့လုံး၌အာထုတ်ချင်းဆောင်မိတော့လောင်ဤတဲ့အဲ့ဒီကာယကံဝေစီကံမနောကံနေလုံးနေနေပါတယ်လေနေခင်းကြတော့မိတွေတောင်းနေတာဒီလေလောင်းနေတာကျွန်တော်ပြည့်စက်တယ်ခဗျာသိကောင်းတယ်ငကိုတဲ့အာကုံဆောင်ထားတာဟုတ်ရအောက်ဆုံးမှာဗာရီတာလေအီမမိကတော့အောက်ဆုံးဖတ်အီဟာစွမ်းနိုင်တဲ့ကလေးတွေအာနှုတ်ရဆောင်ထားပါတဲ့ရှစ်ဆရာတို့ချစ်ဖို့ကောင်းတယ်ဂွန်းစာကောင်းတယ်နဲ့အီဝံမိကတော့အချုပ်လင်္ကာကိုစွမ်းနိုင်ရင်နှုတ်ရဆောင်ထားရည်ဟိုရိတ်သာဆရာတော်ဘုရားကြီးတပါဘာသာတွေရွတ်ပြဟိုတန်ခါနာကအဖွဲ့ဝင်ပါပဲဆရာတော်ဘုရားကြီးသိသိဆရာတော်ဘုရားကိုကဥက္ကရာ तू အဖွဲ့ဝင်ဆရာကိုတို့ရဲ့ဝါကြီးတယ်ဒါ तू ကရွတ်ပြ
ခင်ဗျာဟိုစာသားကောင်းကောင်းလေးနဲ့သူသူသားသူစီတာပါခင်ဗျာမင်းကောင်းဆရာတော်ဘုရားကြီးတတ်တယ်ကဗျာရှိတယ်ဗျာလို့ဟောလာတယ်ဘုကောရေးပေးစမ်းပါဆိုချက်ချင်းမိတ်တို့ကူပေးတယ်အဲ့တော့ဘုရားကြီးဆက်တာတယ်အပိုကောင်းတာပေါ့တဲ့တိပိကဆိုဆက်တာတယ်ကဗျာရှိတယ်ဗျာလို့မိတ်တို့ကူပေးလိုက်ဘာသူလဲသူကသူခန္ဓာကိုယ်ကတောင်းဖို့အလားသူလဲသူဆက်ထားတယ်ဆရာဘုရားကြီးဆက်တဲ့ဟာလေးပြောရွတ်ပြပါဘုရားဒီခန္ဓာကိုတောင်းဖို့ဆိုတော့ဒီကုလုံမျိုးဖမ်းမှန်မျိုးစီအခုလိုလိုထွက်ဟာကောင်းလိုက်တာတဲ့တပိတော့စက်တာမဟုတ်ပါဘူးဗျာမင်းကဆရာတို့ရဲ့မာဘုတ်တွေလည်းဆရာတို့ဘုရားယူအဲ့ဆရာတို့ကိုဆရာတို့အတင်ရောဘာသာကိုပြေးလိုက်ကျေးဇူးတွေတင်းလို့သူကဟာတပိတော့အဲ့ဒါကိုခေါ်မှာတဲ့ပြေးပဲဆရာတို့ကလေးပြေးပြောလို့တဲ့သဘောကသင်္ဃာလေးကြည့်လိုက်တဲ့နဲ့ဝေကတွေရမှန်တာပဲညဟုတ်မနဲ့လုံပါဘူးသိညင်လားသိညင်တယ်တွေးလားတွေးတယ်အဲ့မြင်မြတ်ကြီးအဲ့ကြတို့ဆရာတို့ကြောင်းဘယ်ကနေသွားမလဲလူလိုက်ပါလေတွေ့လားအာကြံဖန်ပြိုးစီအကျင်နေပြိုးတာတပင်ပြိုးတယ်ဆိုတော့ကြီးဖို့အတွက်လောက်တာလေအမဟာဥကြီးဝင်းကြီးဟိုမှာသင်းမောပင်လေးတွေပြိုးတယ်ဒီသင်းမောပင်ကအသီးတွေတီးလာမယ်ရွက်တွေဖြစ်လာမယ်ဟုတ်တယ်နော်ဘာလဲသင်းမောပင်တွေပြိုးနေတော့မှဟိုမှာစကားကြီးတပိယအဲ့သင်းမောတွေကကြီးလာတယ်သင်းမောတွေတီးသခိုးတွေလာခိုးပြီးပြဿနာတက်တော့သူ့သင်းမောတွေခိုးလို့လေးချိန်တာအဲ့သူ့မိမကလည်းပြောတယ်လေဘောကမလုံးရအဲ့တမောဒီအစီနယ်မှာဆင်းနေတော့တာအဲ့ကောင်လေးသေးအောင်ဟဲ့နင်ဟာတမောဒီနှလုံးနဲ့ဟောဟုတ်တယ်ဟုတ်လားကိုဆိုင်လိုက်တဲ့သေးရပင်လေးရသေးတာပြဿနာတက်တာပဲအဲ့ဒီမှာတက်တာသေးရပင်ပေါက်စာတွေလာယူလားမယူအသေးတွေသေးတာပြီးဝေစားတော့လိုချင်လာတယ်လေဆိုင်လေးစပြီးတော့မင်းတို့ဆိုင်ခန်းလေးဖွင့်တယ်ဘာရောမှမသိဘူးမကြည်ဝါသေးဘူးပြဿနာရှိလားဆိုင်ကတဖေးနဲ့လူတွေအများကြီးတူပါကြည်ဝါလားအလူဟောတယ်ချစ်တဲ့ခင်တဲ့လူတွေဝယ်တဲ့လူတွေများလာတော့ဘေးကလူပဲမရှင်းတော့ဒီကိုလုံမျိုးကြံဖန်ပြုတ်ပြီးပြောနေတာအခိုးလူလူထွက်နေတယ်နေမှုကုန်းတို့ထိုလုံးနဲ့အထုတ်ချင်းဆောင်မီးတောက်လောင်ဤအားပေါ်ထွက်လိုက်တာနဲ့ရဲရပစံလာတောင်းမယ်အဲ့ရဲကိုမြစ်တာပို့တော့မယ်ဟုတ်လားနော်ဟဲ့လေမင်းမင်းဖေလေးမင်းဖေလေးကိုကကိုလည်းစီကန်းနဲ့လိုက်တာလေဘဒုတ်ဖြတ်ပြီးမောင်းလိုက်တော့ရဲကတော့ပစံတောင်းတယ်လေအဲ့ငတ်နာမယ်တောင်းတယ်ဒီဒမစီချောင်းကိုကတော့ရှိကိုဆုံးဖို့မှာနောက်ကြလို့ပါတယ်။နောက်ကြရင်လည်းကိုယ့်အောက်ကဘီးနေရက်လေ။မင်းပေးလေ။ဟုတ်တယ်လား။လှုပ်လိုက်တယ်လား။လှုပ်လိုက်တယ်လေ။ဘလောက်ပဲပေးလိုက်ရ။ငါးတော်ပဲပေးလိုက်ရ။တောင်းတာဘလောက်တော့။တော်သေးတော့ရဲသူတော်ကတော့တွေးတယ်။ပြတ်ကျော်လိုက်တယ်လေ။ပြတ်ကျော်ဖမ်းတော့ပြပါစေစံနာရှိတော့ပေးပါဆိုတော့ငါးတော်ပေးလိုက်ရ။အဲ့ဒါ3000လားပါလားပတ်တယ်။ကြီးနေပြန်ဘလောက်လဲ။3900။ဘာလို့ပြတ်လဲ။ရက်ပေါ်။အဲ့ဒီတမန်ကိုမစ္စကန်ကိုတမန်နဲ့ခွဲလေတမန်နဲ့ခွဲဘလို့စိတ်မရှိတာလဲနေမှုကိုနုကိုတို့လုံးနဲ့အာထုတ်ချင်းဆောင်မီးတောက်လောင်တာအမြန်ရောက်ချင်တယ်ငါတို့တကားတရားစဉ်းစားပါလေကားတွေကိုရောင်တမျိုးလုံးကားတွေကိုမင်းတို့ရုပ်ရှင်တဲ့အတူတွေလိုပေါ့ရောင်တမျိုးလုံးကားတွေသွားနေအကုန်စိမ့်ပေးလိုက်အဲ့ဒီဖြစ်ကုန်ဒီကောင်ဆိုရင်ကိုကြီးစိမ့်ညင်နေတယ်လေကိုကြီးစိမ့်ညင်နေတယ်အစိမ့်ပြီမကွာအကုန်စိမ့်ပြီမဘာဒီဖြစ်ကုန်တိုက်ကုန်မှာပေါ့အကုန်နေရင်ရက်ကုန်မှာပေါ့မရဘူးလေနေတယ်လက်စိမ့်တခါတော့အလှည့်ပေးရမယ်မပေးရင်ဘူးကိုကြီးပဲသွားကျင်တယ်အဲ့ဒါဆိုရင်ရတယ်ဝင်နေသွားမောင်းဟာတယ်လေဝင်နေသွားမောင်းဟာဘယ်သူမှမရှိရင်သွားမောင်းလဲလိုလိုလေးပဲအိအချေကြီးဝယ်ဟာတယ်လေအိအချေကြီးဝယ်ဒီကွက်အချေကြီးဝယ်ရွာမှာရွာမှာမြေကွက်အချေကြီးတော့ကားလမ်းလောက်တာမောင်းစံပတ်စံတနေကုန်ပတ်မင်းတို့ဖေတွေကိုမျက်ထုတ်တို့ခင်ရွှေတို့ပဲဒီမင်းတို့မဟုတ်ပါဘူးကိုရောက်ခါနေအောင်ပြောတယ်ပတ်စံကွာမပတ်ဟာဘူးမလည်းမတားဘူးမင်းကြီးလေရဲလေရှိဦးစီမကုံမချင်းပတ်ဟုတ်တယ်ညမင်းဖေးဘာပြောမလဲဘာပြောမလဲစီမကုံပတ်ပါပါဟာဆာဟောမနာကြီးနော်စီကုံထက်ထက်အဲ့လိုခံရမှာနေမူကိုနေမူကိုနှုတ်ကိုရဲ့ညကြတော့မနောကံနဲ့တွေးနေခင်းကြတော့နေမူကိုနှုတ်ထိုးထိုးလုံနေအာထုတ်ချင်းဆောင်မီးတောက်လောင်ဤပြီးလောင်းနေတယ်ကိုမိသားစုကိုပြောတာပါအုံယောင်ရှိသွားပြီစိုးစားမှာဤခန္ဓာကိုပြီးတော့ဘုံကောင်ဒီဖုံးမတွေ့နဲ့ဘုံဖောက်ထုံမှုဘာကုန်းဖြစ်ကြောင်းဖုံးဖုံးဆိုတာလူနာမည်ဒီကဘုံဘုံကြီးရဘုံဘုံကဘုံဘဂဝါလာတာဘုံကောင်ထွက်ထမ်းမြတ်ဖယားမပုံနာဆရာဟောင်းမိမှာကြီးကဲဆရာတယောက်ကရောက်လာပြီးတော့ရောက်တပည့်ဟင်း
တန်တဲ့လူကြီးတူးဆန်းဆိုတော့ဖရာဖရာကိုပါတယ်လေပုံနာဘုံကောင်ထွက်တာမြတ်ဖရာမူပုံနာဆရာဟောမိတ်မှာဟောတကြောင်ယောဂဝဆရပုဂ္ဂလမူဟောယောဂဝဆရပုဂ္ဂလမူသိတ္တဉဏ်ရှိစံတပိတိတဲ့ယောဂဝဆရဆိုယောဂဆိုတာအာထုတ်ခြင်းမူကိုလုပ်နေတာတရားအာထုတ်တဲ့ပုဂ္ဂိုလ်ပြောတာအဲ့ဒီယောဂဝဆရပုဂ္ဂလမူတရားထုတ်တဲ့ပုဂ္ဂိုလ်ကိုသိတ္တတပိလို့ခေါ်တယ်အဲ့ဒီတပိကဉာဏ်ရှိရမယ်စံတနှုံးนี่စံရှိရမယ်ဟောဦးခင်ရွှေဒေါတင်ဒေါတင်လာယောက်ျားဦးသမ်းမြင့်သူတရားရသွားတဲ့ခါမှာဟောဆရာလေးကတော့တရားရသွားတယ်တရားထုတ်ရဆိုတော့ तू ကလေငြင်းချမ်းလိုက်တာအခုနပြောသလိုဟိုမေတ္တာတရားတွေကြီးလိုက်တာဒေါသတွေနည်းလဲဆိုစံပြတ်သွားတယ်စံပြတ်သွားတယ်မင်းတို့ငါပြောပြီးသားမင်းတို့မမေ့ဘူးမင်းတို့လိုက်မကြည့်ဘူးဦးသိန်းနဲ့တို့ရကွက်ကယသဝရီနားမှာယသဝရီနားမှာနေတာဦးသိန်းနဲ့သူသားတွေနဲ့ခင်းနေအကြသားသားတဲ့ဟောရက်ရှည်ဘလုံးသမားကိုဝင်းမြန်တော့တယ်မမှတ်တော့မှတ်မိတော့ရက်ရှည်ရှည်ဘလုံးသမားဘလုံးနေခေါင်းတယ်ရသဝရီလန်းတို့ငငယ်တော့တော့ကွာသူရှိရလေဘလုံးကွင်းကြီးဘက်ကအမက16ဘက်ကကန်ကြီးပြီးနာဘာမှကွက်လေကိုဘက်ကလည်းကွက်လာဆိုဘလုံးကန်စရာနေရာတွေပေါ်တယ်အဲ့ဒီဥသိင်းရဲ့အိရှိရဲ့ကွင်းဘလုံးကွင်းခေါင်းဥသိင်းငွေရင်းနေတယ်ဥသိင်းအိရှိဒီဘက်တောင်းလေးမှနေတာကိုဘိုကေးတဲ့ကွာဟိုအမက16ကကျောင်းဆောက်ဘူဒီခင်းနေရှိတယ်ငါတို့ ਨੇ ပြဿနာများနေတက်တယ်ဘာသူဘူဒီတွေဘူဒီချံကိုတော့တော့ဘောလုံးကတော့တော့ထိတယ်အာလေးလေးဥပုတ်ကေးတယ် तू ကအာဘာကေးရလဲဘူဒီကမာကြောပါတယ်ဘောလုံးလေးတွေ ਨੇ အဲ့ဒီတက်တယ်ပါဥသိမ့်အိမ်နဲ့မမရအဲ့ဒီဥသိမ့်ရဲ့ခေါင်းရဥစစ်အောင်နဲ့အဲ့ဒီလူကထူးကြတယ် तू ကတရားတွေပဲအာထုတ်နိုင်ပြီးတော့အဲ့ဒီဘလူတွေဝင်နဂါးတွေဝင်ကိုဥစစ်အောင်ကလက်လေးလုံးနဲ့ကိုစစ်အောင်နဲ့မမရမမီတကိုးကြည့်တယ်အဲ့ဒီလူကဟိုပါမိပါတယ်မေတုနဲ့ခင်းတယ်အဲဥသိင်ကောင်းရဥစစ်အောင်အဲ့လူရှိသေးလားမသိဘူးဒီမှတ်မိတယ်ဟိုသူ့လက်ကလေးတင်နေတယ်တောင်းတောင်းအဲ့ဘာညာဝင်နေရတယ်ပျောက်သွားအောင်စစ်ဒါမှမဟုတ်ငါနာမည်မှတ်မိဥသိင်အိမ်ကောင်းရဥစစ်အောင်ရသဝရီလားအမရဥစစ်အောင်ဒီဘက်အိမ်ကတိတ်တိတ်ချပြီးဥသန်းချွေလို့အိမ်ပဲသူမမောင်သန်းတို့အဲကိုမြင့်အောင်တို့ခိုင်ထုံးသူတို့အိမ်ဟောင်းကအိမ်ကဝင်းအောင်ဝင်းမအောင်နဲ့သူတို့လည်းဘလုံးသမားအဲ့ဒီကိုဝင်းမောင်ဆိုတဲ့လူကကိုဆိုးနဲ့အသက်တူတူအနှစ်ငယ်တယ်တော်တော့ရောက်လာတယ်။ကိုကြီးဝင်နေတယ်။ဝင်းမောင်နဲ့ဝင်းအောင်နဲ့ညီကိုနေရဘောလုံးသမားတွေပဲ။ကိုဝင်းမောင်နဲ့ကိုဝင်းမောင်နဲ့ဦးစိုးနဲ့တနေ့ကြီးတနေ့ငယ်။ဒါတော့အဲတန်းစီမှတ်မိတယ်။အဲ့ဒီဦးသိန်းအိမ်ရဲ့ဦးသိန်းရဲ့ဆိုင်မှာဆန်သဆိုင်။ကလေးငါဘုန်းကြီးငါတို့နည်းနည်းလေးကြည့်ရတော့ပြား60 10ပြားပဲတက်တာနော်။တော်တော်ကြီးလာတဲ့အချိန်မှာ10ပြားပဲတက်တာ။ကလေးငါမှုလူကြီးတစ်ချက်။ကလေးငါမှုဘောပဲ။ဒီ50ပြားဆိုလို့ရှိရင်ဘယ်လိုရေးလဲဆိုတော့9ရေ3ရေရေးချာလေးနဲ့ဝစီပေါ့ပြားလို့မယူတဲ့50ပြားတကြက်ဆိုရင်တစ်ပုံကလုံးကြီးတင်လေးနဲ့တူရေးတာဒုခက်ကအဲတပည့်ဆိုရင်တစ်ကလေးရေးပြီးတော့နောက်ပြက်လိုက်တယ်တပည့်16ပဲရေးဆိုရင်ရွှေ16ပဲရေးဆိုရင်16နောက်ပြက်လိုက်တယ်16ပဲအဆောက်မပါတော့ဘူးအဲ့ဒါစံနှုံးယောဂကိုဆရာပုဂ္ဂလမူသိတ္တဉဏ်ရှိစံတပိတိဒါတဲ့ဟိုတရားဝဲကြတော့ဒါတွေမထည့်ပါဘူးမင်းတို့အဖေမင်းတို့ရောက်ခါမှကြောင်သိအောင်မရွှေတင်နဲ့မင်းတို့ပစံလေးနှစ်ချက်လောက်ဘာလုပ်ဖို့လဲတဲ့ကျွန်တော်တို့ဖေကတို့တကကြီးရကိုမြင့်ခေါင်းညက်မယ်တဲ့ပြီးရင်လက်ဖေးဆိုင်သွားမယ်အဲ့ဒီတဲ့တဲ့သွားလိုက်ရင်လည်းရတယ်တဲ့တယ်မသားပဲဘယ်ချိုးလိုက်ရင်ခေါင်းရင်ဒေါအောင်ရဒေါအောင်တပည့်တအိမ်ကြော်လိုက်ရင်ကိုညွတ်သောင်းတဲ့ရန်ကုန်ရန်ကုန်တက်ကတူနဲ့အဲပလက်ကဆိုင်းနိုင်ငံရေးသိပ္ပံဌာနမှုကိုညွတ်သောင်းအဲ့ဒီကိုညွတ်သောင်းအိမ်ရင်မြင်းတဲ့တဲ့မှာလက်ဖေးဆိုင်ရှိတယ်ကိုတော့ရတဲ့ဦးလေးလားကိုညသောင်းနဲ့ဝိုက်တော်သားတွေကိုညသောင်းဆိုတာဌာနမှုပါမောက္ခဌာနမှုနိုင်ငံရေးသိပ္ပံဌာနကိုညသောင်းနဲ့သူ့ရင်ရှိတဲ့တဲ့မှာလက်ဖေးဆိုင်ရှိတယ်။အဲ့ဒီလက်ဖေးဆိုင်ကိုဖေးရသွားပါ။အဲ့တော့အာမက16ကအေးနှစ်အိမ်ကျော်လောက်မှာလက်ဖေးဆိုင်နေရှိတယ်အဲ့တုန်းက။ဟိုတောင်းမှာတဲ့အိမ်ရှိတယ်။ဦးသိန်းတို့အိမ်နဲ့တွားလို့ရှိရင်လက်ဖေးဆိုင်နေရှိတယ်။လက်ဖေးဆိုင်30လောက်ရှိတယ်။အဲ့တချို့ဆိုင်ကမကြိုက်ဘူးပေါ့ဦးသမ်းမြတ်။အဲ့တော့လက်ဖေးတော့မယ်။သူအီချာကွေးကြိုက်ရင်အီချာကွေးဒီကြွယ်ငါမှုစလောက်အလုံးကြီးနှလုံးရယ်သူကြိုက်တာတရားစကားပြောကြမှာပြီးဦးသိန်းတို့ ਨੇ အခုမင်းနဲ့ရှင်းသမီးကပါပါလေးရဲ့တဲ့ငါမှုနဲ့ညက်ခိုင်းပါလားတဲ့သမီးကရစ်တာလေးတော်တယ်လားကိုမင်းကလူကြီးလေးတဲ့ဖေကပြောတယ်ပြန်လဲကိုသိန်းပြောလိုက်ပြောကိုသိန်းနဲ့ခင်နေတာပဲတဲ့ငါစမင်ပါပါလေးကဦးသိန်းရဲ့ငါမှုနဲ့ရမလားလူကြီးရခလေးဦးသမီးကပါတယ်လေခလေးတွေမှုတယ်ခလေးတွေကမှုတယ်ပုဂ္ဂိုလ်ရမလား
အဘူးရဘူးရဘူးကလေးပဲလေလူကြီးလေဆက်မပြောတော့ဘူးဆက်ပြောရင်တင်မရရင်ပြဿနာတက်မယ်အဲ့လိုယောက်ျားမျိုးဖြစ်ရပါလေအဲ့ဒါအေးပါကွာဆိုပြီးတော့တကြက်ခွဲယူသွားလိုက်တော့ပဲပြေးလိုက်လေအဲ့ဒါနဲ့ငါလိုက်ကြည့်တာဒီဦးသားမင်းဘာလုပ်လဲဦးသားရောဘယ်တော့ပြေးရမှာလဲတကြက်လက်ဖက်ဆိုင်မှာလက်ဖက်ထောက်ပြီးတော့အီကြခွေမစားဘဲနဲ့ကိုယ့်ရဲ့အခွင့်အရေးကိုနောက်ဆိုလိုက်အဲ့ဒီဦးသားမင်းလို့စိတ်ထားစံတနှုံးမျက်ဖြစ်ရင်ဒီတိုင်းမိမှာလေကို့အခွင့်ရောနောက်ဆိုလိုက်။ဥမာတရားတခုဆောက်လိုက်တယ်။ဒီတရားကအစိုးရရှိတဲ့ပတ်စံမတင်တော့ဘူး။ကို၁၀သိန်းတန်လေးတခုထည့်ရမှာ။ကို့ပတ်စံလေးထည့်လိုက်ပြီးတော့ကိုရမယ့်လောက်ခါကိုထည့်လိုက်တဲ့လူမျိုးများရှိလိုက်ရင်နိုင်ငံဘလောက်ကောင်းလိုက်မှာလဲ။ဒါကြောင့်မလို့ယောဂဝါစရာပုဂ္ဂလမှုတိတ်တဉဏ်ရှိစံတပိတိ။ဟောဥသံမြင့်ရဲ့စံကိုထုတ်လိုက်တယ်။ဥမာအမနီယကတက္ကမတေကလာထုတ်တယ်။နိုင်ငံက၃ပါ။နိုင်ငံက၃ပါ။ဥစားကလေးဆိုတဲ့ကိုတော့မရှိဘူး။မင်းရမယွာရောက်လာတရားကို9000လို့တယ်ငါမယူလိုက်တော့ထားလိုက်တော့မှာပေါ့ तू က तू သိလိုက်တာကဥပါစာရရဲ့ဥဝိသုဒရဲ့ဥပါစာရရဲ့ဥခန္တိသာရရဲ့ခရတော်ရဲ့လေးပါးဟိုကောင်ကခုနကမှရောက်လာဘယ်လိုလုပ်ပြီးလိုက်ပဲညမင်းရောက်လာမင်းပေးစရာမလိုဘူးလို့မလုပ်လိုက်ဘူးဒီလိုတွေမြင်ခဏခဏကြုံတယ်အဲ့တော့ဓမေစီဒီကိုယ့်ရဲ့အခွင့်ရောအာချ9ပါးလို့ဆိုရစားဦးဒီတပါးကတော့ပြန်သွားတယ် तू 4ပါးပဲရှိတော့4ယောက်တွေ1ယောက်တသိန်းလို့4သိန်းမရဘူးဟိုကောင်ကခုမှရောက်လာတယ်ဟိုကောင်ကသူပြလိုက်ပေါ့။ဓမ္မတန်နိုင်လို့သူတော့နောက်ကြတာခံဖို့လို့တို့ရင်လည်းရပါတယ်။တို့ရင်လည်းရပါ။မလို့ရင်းဝါမြတ်တခြားမပြည့်ရမလားကောင်ရန်ထပ်ပြလိုက်မယ်။ဒါကြောင့်မလို့တရားထုတ်တယ်ဆိုတဲ့ပုံကူဒီအဲ့လို short ပေးတဲ့စာကဖွင့်လိုက်။သိခံလိုက်တယ်။နဲ့နာခံလိုက်တယ်။ဒါကြောင့်မလို့ယောဂဝါစရာပုဂ္ဂလမှုသိတ္တဉဏ်ရှိစံတပိဒီစံပြရမယ်။တရားထုတ်တဲ့ပုံကူဒီဉဏ်ရှိရမယ်စံရှိရမယ်ပြောချင်တယ်။တရားထုတ်တဲ့ပုံကူဒီအဲစံပြပါမယ်စံပြပါမယ်သင်္ကန်းကျောင်းမှာတရားတွေဟောနေတယ်ဒါနဲ့ပြောလိုက်မယ်ဥသာဝင်းတယ်သူကရက်ပူလူဘူးစိတ်တို့စိတ်တို့လေဘလို့စိတ်တို့သူ့နာယီလေးကိုသူကတကယ်စီကိုဖိုက်နာယီလေးကောင်းအောင်ကောင်းနေနာယီပေါ့အဲ့ဒါသူကနာယီပြင်ဆင်သွားတယ်ပထင်ရှိတယ်နာယီလေးဝှက်ချင်တယ်ခင်နေတဲ့လူဆိုတော့တကယ်ချင်းနေဆိုတော့သူနာယီပြင်တယ်သူအိတ်ရှေ့ရနေမယ်နာယီပြင်တဲ့တကယ်ချင်းကမလုတ်ပေးပြီဘောဒါမင်းလုတ်ပြီးဟဲ့အောင်ငါနာယီဟာကိုကြီးရဲ့ကျွန်တော်မေ့သွားတယ်မင်းတို့ကိုယ်တငယ်ချင်းရဆိုတော့ခဏယူရစမ်းဆိုတီယူတူနဲ့ထုတ်ပြရတော့ပြီးသွားအဲ့ခေကပတ်စ3400 ကိုင်ပလိုက်ဟုတ်လားအဲ့တော့သူ့သားလို့တဲ့ပုဂ္ဂိုလ်ကသူ့အိမ်မှာပဲငါတရားလေးတွေဟောဟောဟောတယ်သားလို့တဲ့ပုဂ္ဂိုလ်ကပြောတယ်ဖေတို့တဲ့ဘုန်းကြီးကတရားတွေလည်းအိမ်ရန်ကိုရန်ကသူ့အိမ်မှာမချိန်သူ့အိမ်မှာမစားတရားတွေကနားနေတယ်သိပ်ပြောင်းအပြောင်းလဲလဲမရှိပါလားအပြောလိုက်တယ်လေခရေရတရားတွေနားပြီတရားတွေအားထုတ်ပြီသောတာကလည်းမရော့လောဘငြိမ်းတာမငြိမ်းသောတာမငြိမ်းမောဟမငြိမ်းအဲ့ဒီမှာလေဘုန်းကြီးပြောတဲ့စကားတွေအားပြောတယ်တို့ကြပါဟုတ်တယ်တဲ့ဘုန်းကြီးရဲ့ဘုန်းကြီးရဲ့သားသမီးတွေကတော့ပြောပြီးတယ်သူကြီးအဲ့ဒီမှာလေမှန်ကြစံပြစ်သွားတယ်ဘယ်သွားလဲယောဂဝါစရပုဂ္ဂလမူသိတ္တဉဏ်ရှိစံတပိဒီစံရှိရဉဏ်ရှိရအဲ့ကြမှာတရားရမယ်သဖတ်6အော်ဝိပယောဂဝါစရဝိပဿနာရှုတဲ့ပုဂ္ဂိုလ်ဆရာပုံနာကဓာတ်ပြလိုက်တယ်အဲ့ဓာတ်ကဘာတယ်လဲဝိပဿနာမဲ့ပညာဝိပဿနာမဲ့ဓာတ်ကဘာတယ်လဲဒါပြန်ဓာတ်ဆောင်ထားမယ်သဏ္ဍဆောင်ထားမယ်ယန္တူတွေပေါ်လုံးလုံးဘာယန္တူတွေလဲကိလေသာယန္တူတွေပြောတာဒီနေ့ပြောတဲ့နိုင်ငံကြီးနဲ့ဘာအပတ်သက်ဘူးအောက်ခင်းရွှေဘာယန္တူလဲကဲလောဘဒေါသမောဟအချင်းချင်းသုံးခုမာနဒိဋ္ဌိအတရားလိုချင်တာတွေခေါ်တာတွေအမျက်ဒေါသတွေအဝိဇ္ဇာမသိတဲ့တစ္ဆာပြဿနာမသိတဲ့အဝိဇ္ဇာတွေမာနတွေမနာလိုဣဒ္ဓမစရိယာတွေတန်တရာဝိသေကိစ္စတွေအဲ့ဒီကောင်တွေကိုခုတ်ဖို့ဓာတ်တက်လို့တယ်အဲ့ဒီဒါဘာရလဲဝိပဿနာမဲ့ပညာဖတ်စမ်းပါ6ဝိပဿနာဓာတ်ကသူများကိုခုတ်မှုဆိုဘာလို့လဲထည့်ရမယ်ဟေ့ခင်ရွှေကိုတတ်ဖို့တူကဓာတ်ကိုမြည်နေအောင်သူရတာခြေစလုံးမွေးကြတယ်ကွာထည့်ရမယ်သူများကိုခုတ်မှာလေဒါတရုံးကြီးနဲ့သူကခုတ်လို့မရဘူးလေဒါထက်ရမယ်အဲ့ဒီကိလေသာဆိုတဲ့ယံသူတွေကိုခုတ်ဖို့တားပါတော့မလဲထက်ရမယ်တဲ့ဆရာတော်ကြီးစကားချင်းဝိပဿနာမဲ့ပညာကထက်သွာအထက်စွာအသွာတန်လျာဓာတ်ဒီဒါထက်နေရမယ်ဝိပဿနာဉာဏ်လေးထက်နေရမယ်ရင်ကြီးတွေ့တာဟုတ်ဘာလို့မလဲထက်နေရမယ်ခုနှစ်သူရင်ခေါ်ရထက်တော့ထက်တယ်မခုတ်ဘူးဟိုတေဝန်င်းကိုအဲမင်းတို့တွေရွှေတူးမယ်
sein tu me, paramya tu me, chau sein tu me, maya, di me yari tha baro, awiziri tu me, awiziri, awiziri tuen tu de, ye matua macin tu, tu jor ma pe pe ngaya nasi zasi de, liya ma jalu ya, ye matua macin tu aare, ye matua macin, wibadana ni aare, neiba mamiya macin shu aare, beri cehi ma ya me, matua macin, she runga. Jadi orang yang mazhab Islam biasa ini dulu, cerung ada mibo dekam, mibikat, tu mije masih, mije masih tu, nanti dah nak kuokar de, cawat orang nak kuokar de, berceh macam mana, mitoa macam mana, mibo sama jauh jalu ber, mitoa macam mana, kau cuci lom la, beriya, tempin atau cingu tujuin kaya, ini tetet dahne, nianu si labi. Ini yang sih lah pun balai amale. Yang agak sama diri macam, puna tuja lama cerita koneka sama wayama macam. Ada macam ni boleh abi. Barulah cawga bah macam le, sama diri macam, koneka sama wayama macam. Tiada tuja ame. Tiada tiada macuja. Tiada tiada tuja. Saya lah pun hari sahul. Karena udah tu ngah karena jurni lah pun mami uli. Ikan aku dah mahu solat ni kalau mahu, sama mahu dia ada koru, mana kanak kanak lelaki ni ada, oh, macam siapa dah sahle, kanak kanak lelaki ni ada, leh, esye, oh, ada di cuaca ada bisu rasa, tetesau mian lu orang mali, tetesau mian na, doke ya nyana wajda, doke tamuri ya nyana wajda, doke niori ya nyana wajda, doke niora kami ni beri beraya ya nyana wajda. Ruban na bazanari waiza. Ruban tamuriya na bazanari waiza. Ruban niyora na bazanari waiza. Ruban niyora gami ni peribara na bazanari waiza. Wiranang tuwi. Tinyang, tengkhari, winyanang tuwi. Toka tesa gumadira waiza. Toka pshichyong gumadira waiza. Toka chongyinyan neiman gumadira waiza. Toka chongyinyong jimya. Peribara, peribara, meginshya gumadira waiza. Soalnya moyang ngakana soalnya jupu barana kana aku mesti dah wajah. Soalnya orang aku mesti dah wajah. Mata rara soalnya dia mesti dah wajah. Tengkar rara soalnya aku mesti dah wajah. Tiada timuriku soalnya aku mesti dah wajah. Oh, tiada wajah tu sah pihwa ramal. Kau tiada aku. Tiada mereka tiada na mesti dah kara raga wajah. Oh, pungwe kueka soalnya. Lady cerobi aja le. Bori yerana yang sejapian tu perasa tu makan ni. Orang yang na yang saya jamin tersalih ya lejung pada naui dori tu mesti ya teri dua ratus ribu kali, awak doma hong dua ratus juta, tanra yang saya jai, cina tu pada muka aku, ada dia yang macam, aman lejat tahu mana aku, pungut kueka, awiza, tahu dia, tersah, tuka tersah, aman, tuka tahu, tahu dia tahu, ni orang tahu, mereka tahu, kuerara, karara, pungara, awiza, kalau dah jamu, lelaki showbiz aja le, pungut kueka, awiza. Ingin suruh dia ni perusahaan ni, awak izaga yang pasang? Oh, awak izaga baikkan mendoan senda nuri, awak izaga tu bawa baikkan le, karar le, sorar le, memi ya? Oh, usia orang kuat mana? Piumi piumi, memi, ini dia lah. Oh, baikkan le dah. Baikkan le dah, memi no. Awak izaga baikkan le, kalau saya bawa nak beli, tapi awak izaga baikkan le, jauh pelai. Ada le, pelai bi, kerja awak itu jauh amat biola, awak itu pelai tu, pa, pa tu apa tu, pa sama ku, kong terjua, mien koda mu, siapa, koda mu, koda, koda tu, di ni koda ni le, mien tu koda ni, di ni mida ni dah koda ni kore, di dia ni kaya ni dah, kong terjua, mien koda mu, mien suraga, mien, rapa, mien mazaga, koda ga, pali zaga. Hong itu jual sura, itu dah itu hong lawan ni deh biola. Hong sura kebaya. Hong itu jual ka lawan ni dah ubiara. Mie sura mie. No, tu ubiara do, ye. Wah ubiara do, mie. Wah mana mie sura ada dia. Kau ni ni ada kongsi do tapai. No, sike apa wah kau, sike apa masih mie ni, ada kongsi tapai do. No, dua le, ye tau dia solusi. Tengok, ini dorak kemauan biola dulu. Ye dia le boleh dah. Dia le boleh, pisi le boleh, jadi tahu deh. Dewa, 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 na boleh, bibu aro, tuan ini si ni jadi. Saja tu sesiapa pun, boleh jadi tu.
ကားရကြတော့သွေးတွေကနေဆေးတော့လိုက်တယ်ဆစ်ဆေးလိုက်တယ်သွေးတွေမှာမရှိတဲ့အသေးမှာအဲ့ကောင်သတိတရားသွားပြီအသေးကျွတ်လာ level cirrhosis ပေါ့အသေးကျွတ်လာ6လာကောင်ရှိသွားတာပြောကောင်သူကနာရရှိယောဂါပဲ chronical disease ပဲဒါတော့နော်အဲ့လိုဆိုတော့ရက်ရက်တော့လိုက်တဲ့ပြင်ရှင်ရောရက်သေးရပါတယ်ဆစ်တော့လိုက်တယ်ဘာသာဓမ္မမြမတန်ကတော့ပြောနေတာကိုရုံးနေကသူတို့ဆက်လိုက်ဘူးတွေကိုဆက်လိုက်တော့တဲ့ဆက်လိုက်ဘူးကိုထုတ်လိုက်ထုတ်ဝေလိုက်ပြီဆိုရရောရွေချက်တွေအများကြီးရှိတယ်။နီအောင်ဆက်လိုက်တော့ချင်းသည်ဆက်မရုပ်ထိလိုက်ပါသေးဆိုတော့အနီနဲ့ရေးလိုက်တယ်။ဆက်လိုက်ကကြော်ညာဒီဆက်လိုက်ကိုတောက်လိုက်တဲ့ဒီဆက်လိုက်ထုတ်လိုက်တဲ့ဘူးမူဆက်လိုက်တောက်တဲ့ပူဝဲတဲ့ဆက်လိုက်ဘူးကိုကြည့်လိုက်။အဲ့ဒီဘူးမှာဆက်လိုက်တောက်ချင်စရာမရှိအောင်ဆက်လိုက်ကအကြောင်းအရာလေးကိုဘယ်ကုမ္ပဏီကထုတ်ပါလဲအဲ့ဒါတော့ထည့်လို့ရတယ်။အဲ့လေမိမ့်မိမ့်လေးချိန်မဲ့လူမသိရဘူး။သူအရောက်မိမ့်မိမ့်လေးနဲ့လောက်ရတယ်။ကျန်တဲ့ထင်ထင်ရှားရှားအရာမျိုးမလောက်အောင်။ပြီးတော့ဒဇုံတစ်ခုကြော်ညာဖြစ်သွားတယ်ဆိုတာမလောက်အောင်။ကဘာအဲ့လိုလောက်လိုက်။ဆက်လိုက်ဘူး။ဆက်လိုက်ဘူးလေးတိမ်မှာမင်းတို့ဆက်လိုက်ဘူးတဘူးရဲ့။ပါဝင်တဲ့သူ့ဆက်လိုက်ဘူးမှာဘလို့ကြော်ညာနေဘလို့အရောက်နေထဲ့တဲ့အရာကတဏှာကြီးလောက်ရှင်းမှာဖြစ်လေ။ဆရာတော့စောက်ကိုလှုပ်တယ်လို့ပဲ။ဘယ်နေရာမှာမှိန်ရတယ်။ဘယ်နေရာမှာတောက်ရတယ်။ဒီဆက်လိုက်နိုင်ဘလို့ယောဂပူလေးကင်ဆာယောဂဖြစ်စီပဲဆိုတော့ထင်ထင်ရှားရှားဖြစ်ရမယ်။ထင်ထင်ရှားဖြစ်ရမယ်။ဥပဒေရှိပြီသားအဲ့ရမှာအဲ့လိုပဲအရက်ကြော်ညာရဲ့ကုမ္ပဏီကဟိုအောက်လေးမှာမထင်မရှားသေးသေးလေးချင်းသူ့ကိုသူမသိရဘူးမသိရဘူးသူသိအောင်မလုပ်ရဘူးမောက်ခင်ရွှေ K က K ရခင်က K ရွှေက S KS company မကြည့်ရဘူးမထင်မရှားသေးကြော်ညာတော့လုပ်ရမှာသူဆက်လိုက်ကုမ္ပဏီဒါမကြည့်ကြရဘူးဥပဒေတွေအဲ့လိုရှိတယ်အရန်မိတော့မထုတ်ဘူးအရက်လက်ထိုးအဲ့ဒီအရက်ကိုမြင်လိုက်တန်တယ်ဒီအရက်ကိုမြင်လိုက်တန်တယ်ဒီအရက်ကဘေးရနေဖြစ်ပါတယ်ဒါဆိုတော့သိရမယ်အဲ့ဒါဥပဒေရှိပြီသားဒါပေမဲ့သူကအဲ့ဒီဥပဒေဟိုအခုထိတော့အာ grand royal ဆိုမလို့သူတို့ကလေမကြည့်တော့ထိတ်ချူဘယ်လိုလုပ်မလဲတော့မသိဘူးဟိုထိတ်ကြီးမှလေအာမြန်မာတို့ရဲ့ဘီယာအဲ့ဒီဥပဒေလာပါလိမ့်မယ်ဘီဘီလတော့သွားရင်အဲ့ဒီဥပဒေသက်ရောက်တော့အဲ့လိုမလုပ်ရတော့ grand royal ရဲ့ဒီမှာအဲ့ဒါတွေကိုတားတော့မယ်လို့ဟုတ်လားညာငယ်ဖတ်တော့မှာ24အဲ့လိုမလုပ်ရအောင်အရက်ရောင်းတော့ရောင်းမယ်ဒါလူမြင်ကွင်းကြီးမှာအာကိုကြော်ညာတယ်အဲ့ကြော်ညာတယ်ပိတ်တော်မယ်ထင်ပါတယ်ကြည့်ရတော့ဥရီတော့ဥရီကတော့ရေးဆွဲပြီးသွားပြီအဲ့ဥရီကခုအကောင့်ထဲမပေါ်သေးဘူးပေါ့မကြခင်တစ်လလောက်ကြာရှိပေါ်တော့မယ်ထင်ပါဒီမဲ့နိုင်ငံတွေမှာတော့ရှိပါမှမရှိဘူးကျွန်တော်တို့သွားခဲ့တဲ့နိုင်ငံတွေမှာဟိုနိုင်ငံပေါင်း40ကျော်လောက်ရောက်ပါတယ်၄စီထဲမှာလည်းလုံးဝမရှိသူတို့ဘာတွေပြလဲဒီမီလေးဆရာတော့ဓာတ်ပုံရိုက်ထားခဲ့တယ်မြေစီလွာကြီးတွေခန့်နေပြီသင်တို့ရဲ့ခပါ your world your art ဒီနင်းလိုက်တဲ့ဒီနေ့ဒီလေငွင်းကို site ပြီးတော့လေမောဆင်းလိုက်တာဒီမေကြီးရဲ့လေငွင်းကခုလိုကောင်းနေတာဒီကဘာကြီးကိုထိမ့်သိမ့်လို့အဲ့လိုဆိုင်မုတ်တွေများတယ်ပြီးတော့ရှင်အောက်ရေတန်းတွေဝယ်တော့နေရတယ်ရေတောက်ကိုရေမဘူးမအလကားမရရေတောက်တော့ရေတွေရှားတဲ့အကြောင်းကိုထိမ့်သိမ့်ဖို့ဒါတွေလေရေတောက်တဲ့ဘူးကိုခဲ့ကိုမယူသွားချင်လို့ရှင်ခွက်ထဲထည့်ပြီးတော့ recycle လုပ်ဖို့အဲ့လိုတွေသူကလေစိတ်တွေမှာကြောင်းရတယ်ဘလို့ဗမာပြည်မှာတော့ဥတွေရေးဆွဲပြီးပါပြီးတော့ကြပါတယ်ဖောက်ပါလိမ့်မယ်တော့ grand royal ရဲ့အဲ့ဒါတွေပျောက်မယ်ထင်တာပဲကြော်ရတယ်ဒီအရည်ကကိုရှိရောက်လာဟုတ်ပြီအဲ့ဒေါသတွေဖြစ်လာကျန်မတော့ဒေါသတွေဖြစ်လာတိကျစီပါတွေမတော့ဒေါသဖြစ်လာပေါ်တာဝါလူကိုဖြစ်တော့အရက်ဝါကိုဖြစ်တော့အမျက်အဲ့ဒီလူယောဂဝဆရတရားအထုံနေတဲ့ပုဂ္ဂိုလ်ကိုဖြစ်တာပါလေအမျက်ဗါတယ်ဖတ်စမ်းပါဟောဝန်တက်ကြွအဲ့ဒီဖွာအဲ့ဒီဖားကခြေဖားမဟုတ်ကုံဖားဟုတ်နော်အဲ့ဒီမန်အဲ့မန်ဥကကသူကအုတ်ရမကြီးကလို့ခေါ်တယ်သူ့ကိုသွားထိလိုက်ဖပြုတ်လို့ပေါ့ကောအင်းသူထလာကြီးဖြစ်သွားတခါထိလိုက်အင်းအုံးတပြေးတပြေးနဲ့လက်တွေခြေပြတ်ထွက်မျက်လုံးတွေပြတ်ထွက်အသေးလုံးတွေပြတ်ထွက်တယ်အဲ့ဒီဖားအဲ့ဒီဖားပြောတယ်အုတ်ရမကြီးကဒီဖားကိုထိလိုက်ရင်အမျက်ကသူများကိုမတက်ခင်ကို့ပါကိုပဲအားပွားလို့ဖားတစ်ဖက်နဲ့ပွားပွားတယ်။ဟောင်းကုန်းကုန်းတက်ဟုံးဟုံးတက်ကြွားမြက်ကောရမှုအားပွားဟူပြီးပွားလာတဲ့ဖားဒိုးပါစားပါလိမ့်မဟုတ်ဘူး။ဖားမထိနဲ့ထိချင်ထိနဲ့ထိအင်းအင်းအင်းနဲ့တစ်ဖက်နဲ့မျိုးလုံးလေးဥတွေထွက်ပြီးသေသွားတယ်။အဲ့ဒါတဲ့ကောရဆိုတဲ့မြက်ကသူ့နဲ့တူတယ်တဲ့။သူ့လည်းဖယ်လိုက်။ဟုံးဟုံးတက်ကြွားမြက်ကောရမှုဖားပွားဟူပြီးတရားထုတ်လာပြီ။တရားရဆိုအာယုံနဲ့ထိမ့်သိမ့်တာလေ။ကြည့်နေရတယ်မကြည့်ရတော့ဘူး။မြင်နေရတယ်မမြင်ရတော့ဘူး။မျက်စိမြင်ကောင်းသူမြင်ပမာကမ်းပမာချောက်မကြည့်နဲ့နားနားနားလင်ကောင်းတယ်နားကြမြင်ကောင်းတယ်နားပင်းရမယ်လူမမာနဲ့တူစွာချင်းပြည့်စင်ကုန်မူရ
လုံးလုံးညံ့ညံ့လေးဖြစ်သွားပြီတရားထုတ်လိုက်တော့ဟာမြို့သမီးတယောက်မှကဲမြတ်မြတ်ကိုညီမအပြူကြီးမလေးတိတ်ဆက်တတ်ရင်သားကင်သာဖြစ်တဲ့သူလှန်ပြရတော့သူမမဖြစ်သွားဘူးဟာသရင်ကောင်းကင်သာဖြစ်တဲ့ဒေါ်တင်လာဆာဗစ်ကင်သာဖြစ်မယ်စီခင်လန်ပြရတော့မကြောပါနဲ့ရရင်ပြောပါလှန်ပြရတော့မရှက်လို့မရတော့ဘူးသူမမဖြစ်သွားတဲ့ခါမှာရှင်မင်းကလှဲလိုက်ပါဗျာလှဲရတာပဲခိုင်းအောင်ဗျာခိုင်းရတာကြောလေးဆက်ရှင်လို့သူခိုင်းတဲ့တိုင်လိုက်နေရတယ်သူခိုင်းစီတယ်မြတ်နေရတာလှန်ဆိုလှန်ကုန်းဆိုကုန်းမောက်ဆိုမောက်ပဲလေအဲ့ဒီတိုင်လေးပဲအဲ့ဒီတန်လေးရှစ်သိမြမာနာတွေကြာပြီလူမမာဖြစ်သွားပြီဆိုရင်ဘာမှလုပ်လို့မရတော့ဒီဆရာဝန်ရဲ့သစ္စာတွေရဲ့ခိုင်းတယ်စေးလေးထိုးရင်တော့ဘုရားဝဲလဲပါဗျာလဲပေးရတာပေါင်လေးလမ်းလမ်းပေးရမှာငန်းလမ်းပေးရတာပဲအဲ့လို့ဆိုတော့အဲ့ဒီတိုင်ပဲတရားထုတ်တဲ့ပုဂ္ဂိုလ်ရဲ့စိတ်ကလေးကပျော့ပြောင်းနေရမယ်ဒါပျော့ပြောင်းနေရမယ်နော်မာကျော်အောင်အမြင့်တွေကင်းရမယ်အုံတက်ကျော်မြက်ခေါ်တာမူဖားပွားဟူပြီအောက်ဆက်ဖက်လုံမရှိတာဟာအိဖာကြီးဖယ်လိုက်အဲဒေါသလည်းဖယ်လိုက်ဒါပြန်ဟောအဝိဇ္ဇာဖယ်လိုက်ထိတ်ဆုံးကကောင်းဟောထိတ်ဆုံးကကောင်းခိရိတာတွေသီသလို့ခေါ်တယ်အဝိဇ္ဇာခိရိတာတွေဥပြကောင်းပြဒါကြောင့်မလို့အဝိဇ္ဇာပိစ္ဆာသင်္ခါရလို့မြတ်စွာဘုရားရှင်ကမဟာကုဏဗုဒ္ဓဂယာမှာဗောဓိပင်နဲ့ရွှေပလင်ကိုရတာမှာပထမဦးဆုံးမဲ့တာအဝိဇ္ဇာပိစ္ဆာသင်္ခါရနေကစားတင်တာဒါလေးရွတ်တယ်ဥရံပါလိတော့အောင်လေဒီရှေတော်ဘုရားကြီးတို့ကအဝိဇ္ဇာပိတ်ခါဆိုဆိုတာအဝိဇ္ဇာပိတ်ထားတယ်တဲ့အဝိဇ္ဇာပိတ်ခါဆိုစိတ်မမြုပ်တင်အိတ်ထားလို့တင်လင်းစိတ်ဝင်ရောမှာအဲ့ဒီအနိဋ္ဌရဲ့အိဋ္ဌတွေပဲအကုန်ကောင်းနေတာအောင်အဝိဇ္ဇာထိတ်ဆုံးလာတယ်နော်သူကစသိစရာဓမြအဝိဇ္ဇာကစတာကြောင့်ဟောတော်တင်လာဥသမြင့်တင်ပေးခဲ့တာသိစရာဓမြအဝိဇ္ဇာကစတာကြောင့်ဝိဇ္ဇာစတယ်ဟုတ်တယ်အဝိဇ္ဇာပယ်လိုက်ပြီဝိဇ္ဇာနောက်မှာကောရအမြက်ဟာဖယ်လိုက်ပိတ်ထားတဲ့မင်းလုံးကြီးတကားကြီးဖယ်လိုက်ဖားဖယ်လိုက်အရှင်မင်းအရှင်ဘုရားပုံနာဆရာကိုလမ်းနှစ်ခွတွေ့တယ်ဟောပါပြီတရားထုတ်လာတော့ညီမကျန်တဲ့ညီတရားထုတ်ပြီမမကြည့်ရတာနော်တရားထုတ်လာပြီသာဗျာမစရိယသာဗျာမစာရိသူသရင်သုံးတော်အချင်းချင်းပုံမှာလည်းတန်သေးရဖြစ်တဲ့ဆရာဖယားပုံမှာလည်းဘုရားရဲ့အနိစ္စလို့ဟောတယ်တတ်တယ်လို့ဟောတယ်ဟုတ်လားမမြဲဆိုမြဲနေတယ်ရှင်ရွှေကအဲ့ဒီရက်ွက်မရက်ွက်မရက်ွက်မမကောင်းဘူးအဲ့ရုပ်ချုပ်ဥချိုရင်မူသူမြဲနေတယ်ဘာလို့သူဘာလို့သူကသူကအာနာမြဲနေရတာလဲဟောအာငငယ်ကပြောတော့ဝဲသမီးမမြဲမြဲညီမလေးမြဲမြဲသမီးရတော့မဟုတ်ပါဘူးအဲ့တော့ဘလုံးကန်လိုက်လေဖမ်းတယ်လေနှုတ်သိတယ်ငါတို့ကကိုကိုလမ်းဟိုနေ့မှလမ်းမဖမ်းအဲ့တော့ဘလုံးကန်တော့လိုက်လေဖမ်းတယ်ဒီပုဂ္ဂိုလ်ကသူတို့ပဲအာနာရတယ်သူ့မမော်နေအနာမရပဲမနေနိုင်ဘူးတော့ငါလည်းစိတ်တူတာဖေးဖေးဟာဒီဆိုးနေလူကြီးပြာသူ့ကိုယာတို့ကမပြုတ်နိုင်ဘူးလို့ပြောတယ်သူ့ကိုပဲအနာရနေတာပဲအဲ့ဆိုတော့ဖေးကဘာပြောလဲဆိုတော့ဒါသူတို့ကတကြိမ်ပေါ်ပြီးမြို့မယ်သူလေတဲ့အဲ့ဒီကမနေ့ကဟောပြီးတကိဒေဝတကြိမ်သားလည်းနေမုတ်ကိုမြို့တည်ရှိတော့နေမုတ်ဘောဝါမြို့တည်သားလည်းဒီမိစ္ဆာတိတိအုံမုံစိတ်တွားနေမုတ်စရိအုံမုံစိတ်တွားပေါ်လာပြီးနေမုတ်စရိမြို့မယ်တစ်ခါပေါ်ပြီးမြို့မယ်ဘုတ်ဝတားဆိုးတယ်ကွာတဲ့ပြီးသွားကြတာသလုံးမှတ်တာပါပြောပြီးပြီပြောပြီးပြီဟောမင်းသာတိမေဘေကွေဥရုပမပုဂ္ဂလာသံတော်သံဝိဇ္ဇမာနောလောကသမိန်ဟောခဲ့ပြီးပြီဂျိန်ပေါ်ဩအဲ့ဒီတည်းဥသမ်းမင်းပြောတဲ့စကားလေးကြိုက်သွားတယ်ရှင်ရွှေဆိုးလိုက်တာသမိန်ဒီဂျိန်ပဲပုံပဲကောပြန်မတော့မရှိဘူးဘုံမိုးစိတ်တော်နေမစတဲ့ဒီဂျိန်ပေါ်ပြီးမြုံမဲ့ပုဂ္ဂိုလ်တွေအခုတော့အဲ့ဒါတွေမြင်ပြီးတော့ဗမာလည်းအနိစ္စမြင်နေတယ်လေဗမာလည်းအနတ္တဗမာလည်းဒုက္ခသူတို့ကြတော့တပည့်တော်ကျွန်တော်တို့ကြမှာမီးတွေပြည့်နေတာသူတို့ကြတော့မပြတ်ပါလားဒုက္ခကို့မှာရွေးဖြစ်နေလားခန္ဓာရတာကိုဒုက္ခလို့မြင်လိုက်အဲ့ဒီမီးပြည့်သူတို့ကြတော့ကိုတို့ကြတော့ဒီကားတွေစီတန်းစီလဲရတယ်သူတို့ကြတော့မစီရဘူးအဲ့ဒါကိုကြတော့ဒုက္ခကို့ချက်မှာရွေးဖြစ်တယ်လားသူတို့မဖြစ်ပါလားသူတို့မဟုတ်ဘူးအဲ့ဒီကားစီနေရတာကိုဒုက္ခဘယင်းဘဝပဲရခန္ဓာရတာတော့ဒုက္ခလို့မြင်လိုက်မှန်သွားတော့ဖရာတရားပေါ်မှာတန်တရားဖြစ်တယ်ဗုဒ္ဓေသင်္ခတိအဲ့ယုံမလားမြတ်စွာဘုရားဟောတယ်ဘုသောနေဆရာဥပုံညာပြောသလိုမင်းတို့မိခင်သီဝမင်းခင်မှာလူတွေလှုပ်ရှင်နေလှုပ်နေကြတာလေယောမင်းကြီးဥပိုးလိုက်ပြောလိုက်သလိုပဲဟောဘာပါလဲဘာစကားလဲတဲ့သီဝမင်းနဲ့တုံးလိုက်တာဟာလားဘုရားနန်းတော်ထဲမှာဖြစ်သည်မင်းမကောင်းမှုအကုန်လေးတိုင်တလုံးကိုရင်ပျောက်ပါတယ်ဘုရားဘာပြောမှမသိဘူးတုံးနေတယ်သီဝမင်းကတိုင်တိုင်းမင်းကြီးမောင်ဘိုးကနေချိန်ရိုက်ကာပေးနေတာသူ့ဘုရားလက်ကအမေနဲ့ပေါင်းပြီးတော့မဟုတ်တာလှုပ်နေတာအဲ့တော့ဘယင်းရှိအဲ့ဒီဥတွေတည်းမရောက်ဘူးဒီတိုင်တန်းမင်းကြီးပေါင်ဖို့
ပြောမကောင်းလို့သူမောင်ဖို့တိတ်ချစ်တယ်ပြင်ရမတက်ဖဲနဲ့ခုနပြောလို့တန်မတ်တယ်ဗာစကားမှမတက်ဘူးကင်းဝင်ရင်ပြင်သစ်စကားတက်တယ်အင်္ဂလိပ်စကားတက်တယ်သူ့မသွားခိုင်းမဲနဲ့မောင်ဖို့သွားခိုင်းတယ်လေတုံးတာပြင်လေရမောင်ဖို့ကဘာမှမတက်ဘူးလေပြင်သစ်စကားလည်းမတက်အင်းအင်းနဲ့ကောင်းနေဆိုညင်ခဲ့တာကင်းဝင်မင်းကြီးနဲ့ဥပ္ပိုလ်နဲ့ပြင်သစ်တက်တယ်အင်္ဂလိပ်တက်တယ်သူ့တော့မလွတ်ဖဲနဲ့မတက်တဲ့ကောင်လွတ်လိုက်တာလေဒါကြောင့်မလို့ဒီဘောမင်းကိုကျော်မင်းကြီးဥပ္ဖို့လည်းကမှန်ပါဗျာရှင်သားရဲ့ရှင်သားစဉ်းစားဆင်းရဲတော်မူပါအရှင်သားတို့ရဲ့အရှင်မင်းကြီးတို့ရဲ့နန်းတွင်ထဲမှာတိုင်တလုံးကိုရင်ပျောက်ပါတယ်ဗျာမသိဘူးတိုင်တာမင်းကြီးကိုပြောတိုင်တာမင်းကြီးသိဘူးနာငတုံးနေဘင်းနေတုံးလို့ခံရတာဟုတ်ပြီနော်အဲ့ဒါပဲညံမရှိဘူးညံမရှိတော့နန်းတွင်ထဲကအဲ့လိုဖြစ်နေတယ်ဖြစ်ဖြစ်တယ်ကိုဆရာဥပုံညာကမကောင်းတဲ့သူတွေရှိနေဘာလို့မပယ်တာလဲမပယ်တာဘာလို့မပယ်တာလဲအဲ့ဒီမှာတော့ကြပြားလေးတစ်ပုဒ်ရေးလိုက်တယ်ဟုတ်ဖျားကိုတဲ့နှခါလိန်ရစ်တယ်ပါခင်တဲ့တရားမင်းကပြောတယ်တပိတော်ဒီအရှင်မယသာသနာကိုစောင့်ရှောက်ပါမယ်မကောင်းတဲ့သူကိုပယ်ပါမယ်ကောင်းတဲ့သူကိုကယ်ပါမယ်လို့ပြောတယ်အခုမကောင်းတဲ့သူတွေများနေဘာလို့မပယ်ပဲနဲ့ကောင်းတဲ့သူတွေဘာလို့မကယ်တာလဲတဲ့ဥပုံညာရေးတာသူပြောတာမဟုတ်ဘူးဖျားကိုတဲ့နှခါလေးညစ်တယ်ပါခင်တဲ့မကောင်းမှုကိုဖြိုခွင်းမဲ့ဝရဒိန်တွေရဲ့ဝရဒိန်လက်နဲ့ကယ်ဗရိမာပြင်းလုံးထင်နေတယ် तू ကဒီဝရဒိန်လက်နဲ့ခွင်းပါတဲ့အဲ့ဒီ तू ဝရဒိန်လက်ရကိုပြက်လို့ဗရိမာပြင်းနေတယ်တဲ့ဥပုံညာရေးတာဖះကိုနှခါခရီးပေးခဲ့တယ်တဲ့ဖះကိုတဲ့နှခါလေးညစ်တယ်မာခင်မကောင်းမှုဖြိုခွင်းမဲ့ဝရဇိန်ရဲ့ဗရိမာပြင်းလုံးထင်လေးတို့ရေးသွားရှာတယ်တယောက်ပုံညာပုံညာဆိုတော့မင်းတို့ကဘာလို့သူတို့မြင်နေလဲအနတ္တဆိုဒီလိုကျတော့ဒုက္ခသူတို့ကျတော့ဒုက္ခဖြစ်နေပါလားဒီလိုကျတော့အနေဆာတွေဖြစ်သူတို့ကျတော့အနေဆာဖြစ်နေပါလားလို့မင်းတို့ပြောစရာရှိတာတော့ဝိပဿနာအထုတ်တဲ့အခါမှာအဲ့ဒီတန်တရားတွေပေါ်လာဘုဒ္ဓကင်ကတိဖះရတဲ့တရားတွေမြန်မှားလာအနည်းကနှစ်ခါသုံးခါရှိပါခလေးတွေလက်ပြီးတော့ဘာသာပြောင်းလို့မယ်တဲ့ဒီနေ့ပုံစံနေကြည့်ပြီးတော့သူတို့ကိုယ်ဝင်နေတဲ့ဘုန်းကြီးသူတို့ဝင်နေဖြစ်ပြီးတော့ဒီလိုဗမာလဲတဲ့ဖះရတဲ့တရားတွေဆိုခလေးကရောက်လာဟာရဲ့ဆက်စွာဖះရတဲ့တရားဒီလိုဒီလိုပါကွာဖះရတဲ့တရားတွေမှန်ပါတယ်မလိုက်နိုင်လို့ရှိရင်မရပါဘူးကွာဘာသာပြောင်းလို့မယ်တဲ့မကြိုက်တော့ဘူးတစ်ယောက်သုံးယောက်ရှိပါတယ်ပြန်ခေါ်လိုက်တော့ဟိုမင်းအချင်းချင်းကောင်းမေးလို့ရတယ်ဘုရားနဲ့ပတ်သက်တဲ့သံသယဓမ္မနဲ့ပတ်သက်တဲ့သံတရားသံဃာနဲ့ပတ်သက်တဲ့သံတရားကြိုက်တဲ့အချိန်လာခဲ့ပါဖြည့်ရှင်းပါမယ်သံတရားကင်းစီရပါမယ်တမိုင်းကြောင်းနေစပ်ပွင့်တဲ့နေ့ဒီနေ့တည်းအောင်တမိုင်းကြောင်းရှင်းမယ်ဘုရားစပ်ပွင့်တဲ့ busy 6စပ်ပွင့်တဲ့ busy 600နေ့ခုကြည့်လဲကြည့်နေရေးလဲရေးနေ busy 600နေ့ခုနကပဲစာအုပ်တော့စာအုပ်က busy 3000မှ busy 8300တိရေးထားတဲ့စာအုပ်တမ္မာခုနကမှအမပရမော့ချန္တရာခုနဒီမှာစာအုပ်တက်တော့ပလေးမှာဖတ်လိုက်ပါ busy 6 busy top 300နေဒီနေ့နိုင်ငံသမိုင်း busy 1300နေဒီဒီအဲ busy 3000 be sorry busy 3000 နေ from this 3000 bc to 1380ဟုတ်ပါပြီ busy 3000နေစပြီတော့ဒီဒီ1300အတွက်မှာရှိတယ်ဒီနေ့နိုင်ငံရဲ့ဘုရားရဲ့လက်ရာတွေစတဲ့အဲ့ဒီမှာလဲဟော BC 3000အတွင်းနဲ့ကတကားကိုယ်ွယ်တဲ့စစ်ပန်ပေါ့အဲ့ဟိန္ဒူဇင်နဲ့ဘုရဇင်တို့ခုမှပဲရှိတယ်အဲ့ဒီငကားတွေကိုရေလောင်းတာတို့ငကားတွေကိုရေခွက်တဲ့ထဲထားတာတို့ငကားနဲ့ရေနဲ့အဲ့ဒီကုနာငကားနဲ့ substitute with water သမိုင်းရောက်နေခုမှလောက်တာမဟုတ်ဘူးငကားတွေခွက်တဲ့ထဲအဲ့ဒီရေချိုးရေလောင်းရေကူးအဲ့ဒီအားတွေကအမှုပညာတရက်အနေနဲ့ဖြစ်ပါတယ်နုပညာတရအနေနဲ့ရှင်နုပညာရှိခဲ့ခြင်းရှိခဲ့ပြီဆိုရင်ကိုယ်ွယ်မှုလည်းရှိခဲ့ပါတယ်ရှိဦးမို့ငကားကိုယ်ွယ်မှုရှိခဲ့တယ်အဲ့ဒီငကားကဘာငကားလဲရဟန္တာအဲ့ဒီမှာဆရာတော်အပလာလငကားသီလဝါဒပြီးတဲ့မှာတော့ပါစိတ်တရသက္ကရာနဲ့သက္ကရာမှာတွေ့တယ်ပလာလဓမ္မနံပြီးမဟာဝန္တမှာလည်းအဲ့ဒီအာရတိသွားတွေ့တယ်အပလာလဓမ္မနာငကားကိုအဲ့ဆိုဗျာဆုံးမတဲ့ခါမှာအပရဏကနာပြောတဲ့ဏ္ဍောပရဏကထင်ရှားတာ၄ပေါ့နော်ခလာဏကရှိတယ်ဏက၄ခုလောက်တော့ဗျာဆုံးမခဲ့တဲ့ထင်ထားတယ်ပေါ့ကထားတော့ဒါတော့ဘုရေကင်ကတိဘုရားမှာတန်တရားဖြစ်လာဓမေကင်ကတိဘုရားမှာတန်တရားဖြစ်လာသံဃေကင်ကတိသံဃာမှာတန်တရားဖြစ်လာပြီးရင်ဆရာပေါ်မှာတတ္ထရိကင်ကတိဆရာမှာတန်တရားဖြစ်လာအဲ့ဒီမှာစာရီသူသတင်းသုံးမော်တွေမှာကြည့်ပြီးတော့တရားကိုတန်တရားဖြစ်တတ်ပါတယ်ထဲလိုက်အောက်သွားပါတယ်ငါဗျာက
ငါးပြန်နိဝရဏအာဆရာပုံနာရေစစ်ပါအဲရေစစ်လည်းဖယ်လိုက်နိဝရဏငါးပါးကာမတွေကာမစန္ဒကာမတွေလိုချင်တာရပါရသူများကိုဖြစ်စည်းစေချင်နေတာဒီနေ့အဲ့ဒါတွေဖြစ်နေတာလေလိုချင်မှုရဲ့ဖြစ်စည်းစေမှုရဲ့ဝိဇိကိစ္စတန်တရာရဲ့ဌိနမိဒ်ငိုင်မိဒ်ရဲ့ဩရဇကုကုစပြန့်ဝင်နိုင်နောင်ဒရဲ့အဝိဇ္ဇာရဲ့အဲ့ဒီနိဝရဏတွေရေစစ်ပဲသူ့လည်းဖယ်လိုက်ဟုတ်သွားပင်စားဥပါဒာနက္ခန္ဓာကိုပမာလိပ်ပုံဟောမိတုံရှိ။အော်ဥပါဒနက္ခန္ဓာ၅ပါးလိပ်ပဲ။ကောင်းလေးရဲ့လက်တစ်ပတ်ချင်းတစ်ပတ်တွေ့လား။ကောင်းလေးရဲ့ဝိညာဉ်ဥပါဒနက္ခန္ဓာဒီကလေးပြူပြူလာတာလေ။အမ်အတိလေးရပေါ်လာဝိညာဉ်ဥပါဒနက္ခန္ဓာအဲ့ဒါတောက်သွား။ဟေးအာယုံ၅ချက်ယူပါအောင်တတ်တယ်ကံရယတန်ဖွတ်တတ်ပါအာယုံ၅ပါးအဲ့ဒါဒီစနစ်တုံးမတင်ထားတာနှုတ်လေအဲဝသားလေးပြီးမယ်ကျက်သားလေးပြီးမယ်ဟောသိရခရေးဖြစ်မယ်စနစ်တုံးမှာမင်းတို့လိုချင်တာစနစ်တုံးကြီးပဲအဲ့ဒီစနစ်တုံးမှာဘာလို့ရှိတယ်မနဲ့သွန်းထမင်းချက်နေတာပဲကျက်သွန်းလေးနေတာတွေ့နေတာပဲဩဒါကာမဆက်မှုတဲ့ဆရာကြီးစကားဟာအကျယ်မဟုတ်သေးဘူးတဲ့ချင်းချင်းလေးအာယုံ၅ချက်ကာမဆက်မှုဆက်ပဲဆက်ဆိုလဲနေတာဆက်ကလေဒီနေ့ဩယောက်ျားဒီနေ့ဘာစားနေလဲကျက်သားမင်းတနေ့လဲငါဆိုရင်မနေ့ကတော့မှမနေ့လာရင်ဘာလဲကော်ဖီအကမှန်လို့ရကတ်သွားတော့ဒီလေးတဲ့ငါတို့ဖေးကြီးလေအာအကြီးကပါလေကော်ဖီအော်မို့ကော်ဖီပေါ့နည်းနည်းရှိတယ်ပါလေစက်ငါကြာမှာစက်ကမလဲဘူးဟုတ်တယ်လေဘူးသူရတော့ငါကတ်တယ်လေကော်ဖီနဲ့မဟုတ်ပဲနော်ဟုတ်တယ်လေသူကကျတော့ပလာတာတို့ဘာလို့စားမလဲငါပလာတာလည်းမစားတတ်တော့ဟုတ်တယ်လေပလာတာလည်းမစားတတ်ဘူးသူကပလာတာမစားတတ်ဆိုလိုင်းပေါ်မှာပြောနေမှာပလာတာမစားတဲ့ကိုပြန်လို့ကြောက်ရတယ်မပြောရဘူးနော်ဟုတ်တယ်ငါပြည်လေးမစားပါဘူးပြောတယ်နဲ့မကြိုက်ဘူးပြောတယ်နဲ့ तू ကြိုက်ချင်တာကြိုက်မှာပေါ့ तू စားချင်မှာစားမှာအခွင့်အရေးဒီမိုကရေစီရဲ့အခွင့်အရေးလေကိုငါအဲ့ဒါဆိုရင်ခုနေငါများခေါ်လဲလို့ရှိရင်ငါဒီလိုဟိုနဝကမ္မလေးပါလဲဆိုရင်ငါကိုင်လဲလို့ရှိရင်ငါလက်တွေဘူးတွေပေါက်လဲပြောရင်အမလေးငါလည်းပြောကြအောင်လားမသိဘူးခုနေကိုပစံနေနဲ့ကိုနဲ့မတည့်ရမတည့်တာသူတို့အားလုံးသိနေတာပဲဥပိသူရာတို့တစ်ခါမှဒီဥစ္စာကိုသူအဲ့ဒီပစံတွေကိုရည်ရင်းပါချင်မရှိဘူးလေမရည်ဘူးတစ်ခါမှအဲ့ဆိုတော့ကြောင်းရလေးတစ်ခုပြောရင်ဩဖိုင်းပြီးတော့ပြောကြဆိုကြတော့ဒီကလေးလေးရဲ့အမေကအဲ့ဒါလာပြီသမီးရဲ့သူ့သားလေးကိုပြောတော့သာဝိုင်းပြောလိုက်ဆိုလိုက်ကြတာတဲ့မနေ့ကဆွမ်းလာပို့ရင်းနဲ့အေးပြီလေပြောမှာပဲလောကကြီးကဒါပဲဟုတ်ပြီနော်ငါးကဘာနဲ့မကော်ပြီမနေ့ဟာမနေ့ကျရင်ဆရာဘာနဲ့ကော်ပြီပေါင်ဖို့ကော်ပြီပေါင်ဖို့ဒီနေ့ကဒီနေ့ကကော်ပြီနဲ့ပတ်စ်လင်ဟောပြောင်းစားခြင်းနဲ့ဝင်ကားလေးစားခြင်းနဲ့တက်ကလေးလဲသွားတာအဲကော်ပြီဟိုခေါက်ဆက်တို့လေးတို့ကတ်ဆန်းနေတိုင်းကြက်သားစားလားစားပါဘူးဘလောက်ကောင်းနေနေတိုင်းဓာမောက်စားလားမစားပါဘူးဘလောက်ကောင်းကောင်းနေတိုင်းဝသားချက်တွေစားမလားဝသားတလဲကြက်သားတလဲငါးတလဲပစုံတလဲလှဲနေတာလေးပါတယ်လဲနေတာလေးပါတယ်ဆက်ဟာစင်းနေတုံးလေးကအဲ့ဒီစင်းနေတုံးမှာငေယုတ်သီးပဲတီးဘူးလားဟုတ်ဘူးငေယုတ်သီးပဲတီးလားချက်တော့အဲ့ဒီငါဟာကောင်းလိုက်တဲ့စကားအာယုံ၅ချက်ကာမဆက်မှုတန်လဲအပေါင်းလုံးစစ်နေတုံးဒီတန်လဲရက်နဲ့မလေးနင်တို့အဲ့ဒါခုံနေတာလေတန်လဲလေးစစ်နေတုံးကိုတင်ပြီးခုံနေတာအဲ့ဒါလည်းဖယ်လိုက်တော့အဲ့ဒီအာယုံ၅ပါးတွေဒီလိုက်စားပြီးတင်းနေတာလေအောက်သွားသားတော်ဟူပြီးနန္ဒီရာကစွန့်ခွာမှလင်းတော်ပြီအဲ့ဒီမှာသားတော်လေးအကြိုက်ဆုံးတော့ပဲသိနေကိုနေတယောက်တန်းငယ်ဒီနေ့လေးအမမီမမီမြမြကအမေကြီးမမြကဟိုဘဝကြော်လေးနဲ့ဝသားဟင်းနဲ့ဆိုဖရာကြိုက်အဲသားတော်လေးကြိုက်တာပေါ့ဟုတ်တယ်နော်ပရိုပေါင်းနဲ့မာစီကြီးဘ ᱹ ရုယူမလဲဟောတော့ကောင်းပြီကောင်းပြီဟုတ်မနော်ဟိုမင်းတို့ကရွှေလုံနေတာရွှေတုံးကြီးငါးချက်သားနဲ့ကျက်တုံးလို့ကျက်တုံးနဲ့ဘ ᱹ ရုယူမလဲโอเคဟုတ်ပြီနော်ဘာယူမလဲရွှေတုံးငါးချက်သားရဲ့ကျက်တုံးငါးလုံးရဲ့တစ်ဖက်တုံမလို့ကျက်ုံလေးကျော်မလို့ရွှေတုံးနဲ့ကျက်တုံးဖရာယူအမေတို့မင်းတို့ပလီပလာခုချက်ချင်းမင်းတို့ညာသွားပြီကျင်ဟုတ်ရောမင်းကောင်မလေးကိုပလဲလုံးလေးတွေဆင်မယ်ပလဲလုံးနဲ့ဆေးပြားလေးနဲ့ဘသူယူမလဲပလဲလုံးယူမယ်ဆေးတော့မလို့ဒါတော့အမေကိုရဲ့ဥပါဒနဲ့ခန္ဓာနဲ့ကိုအဝိဇ္ဇာတဏှာရဲ့လှဲသားတော့ခံနေရတာโอเคအိမ်ဆောက်မလို့သဲပုံနာယူမလားပလဲပုံနာယူမလားဟောအဲဘီလက်မြင်နဲ့ပလဲနဲ့ဘာလဲလဲ
တော့မူပြီးဆောက်လို့မရပါလားသူကလည်းသူပဲသူစင်းနေတုံးလေးပေါ်မှာဘာတင်တာပဲကြိုက်တယ်သားတစ်ပဲတင်တာကြိုက်တယ်အောင်သားတုံးခုပြီးဆွဲကန်ကြီးသားနန္ဒီရာကစွန့်ခွာမှလင်းအောက်ဖတ်အာတော့ကင်းကွာအေးအဲ့ဒီနန္ဒီရာကနန္ဒီသမုဒယဒုက္ခသမုဒယနန္ဒီနိရောဓဒုက္ခနိရောဓနန္ဒီဆိုတာနန္ဒီဆိုတာဒုက္ခဖြစ်ကြောင်းအဲ့ဒီသားတွေလေးကဒုက္ခဖြစ်ကြောင်းနန္ဒီသမုဒယနန္ဒီဟူသောကြောင်းကြောင့်နန္ဒီဒုက္ခနိရောဓဒုက္ခသမုဒယဒုက္ခဖြစ်သည်နန္ဒီနိရောဓနန္ဒီချုပ်ငြိမ်းရင်ဒုက္ခနိရောဓဒုက္ခချုပ်ငြိမ်းမယ်တူကဒုက္ခချုပ်ငြိမ်းသွားတော့ဘာကြီးသွားငကားကြီးသွားတွေ့ငကားပါဖရားတဲ့ငကားပါဖရားတဲ့အဲ့ဒီငကားကိုဘာလဲအဘွားပြန်ပါယဟန်15เอออาตวะกิ้งกว่ายันนามุปมานกะห้อมไม่จาติไอ้นี่นกาဆိုတာยันนาပြောတာยันนานกาလို့အမိရခြင်းနန္ဒီရာကစွန့်ဝါပြီတနေ့သက်တာလေကာမဂုဏ်၅ချက်တွေကိုနားလည်နိုင်ရမည်ဥပါရဏခန္ဓာကိုပွားများပြီးဥပါရဏခန္ဓာပယ်သက်ပြီးပြီးဥပါရဏခန္ဓာဖြစ်ပျက်ကိုမြင်ပြီးပြီးငါးပြနိဝရဏကိုပယ်နိုင်သွားပြီးဝိသိကိစ္စတွေกินတယ်ဟုံးတက်ကြွတဲ့ကောဓာတွေမရှိဘူးသမယအစအဝိဇ္ဇာမရှိဘူးအဲ့ဒီ၅ချက်ပြည့်စုံရင်အဲ့ဒါငကားပဲအဲ့ဒီငကားကိုတော့ဘိုးွယ်ပါတရားနှစ်တည်းကအဝိဇ္ဇာကင်းတာကောရအမျက်ဒေါသကင်းတာယုံမသံတရားဝိဇ္ဇာမရှိတာနိဗ္ဗာန်၅ပါးတွေချုပ်ငိမ့်နေတာဥပါဒနာကလည်းချုပ်ငိမ့်နေတာတားတက်လို့ခေါ်တဲ့နန္ဒီရာကတွေစွန့်ထားတဲ့ပုဂ္ဂိုလ်ကိုငကားလို့ခေါ်ပါကြီးအဲ့ဒီငကားကိုတော့ရှ िख ိုးလိုက်ပါခုပြောခဲ့တဲ့တရားနှစ်တည်းသိပါမှငကားအစ်မီမီဤတရားဤရိနေတိတန်၍ငကားအစ်ကိုမြင်နိုင်ကြကိုယ်ဝယ်နိုင်ကြပါစေကုန်တော့တည်း